တထိုင်နဲ့တော့ပြီးတာပဲကြိုးစားကြတထိုင်နဲ့နဲ့ပေါအောင်ကြိုးစားအဲဝေဒနာမတက်ခင်ဘာမှမဖြစ်ခင်မငိုက်ခင်မှာအာနာပါနရှူတာဒီနေ့ဘုံဘုံတို့ရခဲ့တဲ့ရှုွက်တွေပေါ့ဆရာတော်ကြီးသဲငူဆရာတော်ကြီးရှုွက်ကိုဒီနေ့ဆရာတော်ကြီးရှုွက်နဲ့ဖွင့်မယ်အဲဒီနေ့နှလုံးသွင်းပုံလေးတွေဆရာတော်ကြီးကိုယ်တိုင်ဘုံဘုံတို့ပြခဲ့တဲ့ကမ္မထာဒါပဲမှာပြခဲ့လေဖန္တာအိုးတွန်တေးတွန်တေးမှာကိုယ့်ရဲ့စခန်းပြတော့အဲ့ဒီမှာကော့မှုမြို့မှာပေါ့အသင်းကဟောရှုွက်ပေါ့အဲ့ဒီရှုွက်ကိုပုံပုံဖွင့်ပေးမယ်အဲ့ဒါအာနာပါနတတိအာနာပါနသမာဓိဇံဝယူတာယူပြီးတော့သူပြောသလိုလုပ်တာဒါယဟနာကြီးနော်ဒါပုံပုံတို့လည်းသူနဲ့ကျင့်ကြရတယ်ဆရာတော်ကြီးနဲ့ကျင့်ကဒီခွေလေးကပုံပုံလို့ရှိမှာအကုန်ရှိတယ်ဘသူဆိုင်ရတယ်ဒါဒီနေ့နှလုံးသွင်းမှာမဟုတ်လို့နှလုံးသွင်းတတ်အောင်လို့ဆရာတော်ကြီးကယန္နာဆိုတော့သူ့ရဲ့ဟိတ်ကိုလည်းကိုယူပြီးတော့သူတော်ကောင်းတွေရဲ့အတန်ကိုကြာသူတော်ကောင်းတွေနှလုံးသွင်းတယ်လို့သွင်းတတ်အောင်လို့အာနာပါနတတိအာနာပါနသမာဓိဇံဝယူတာအဲမညာရင်လည်းမကုန်းနဲ့ညောင်းလည်းမလုံးနဲ့ရှူပေးထားပါအဲရှူပြီးတော့ကိုယ်ရှူတော့ရှူတယ်စိတ်ကလေးဘာလို့မှမသိလှုပ်เสียမှရှိတော့ငြိမ်းသွားတယ်အဲ့လိုမငြိမ်းအောင်လို့စိတ်ကလေးနှလုံးသွင်းတတ်အောင်လို့ယောနိတော်မနတိကာရမှန်သောနှလုံးသွင်းဆရာတော်ကြီးဟာအတုပနဲ့ယဟနာကြီးဖြစ်သွားတယ်အဲ့ဒီတော့သူကတော့အတုပလိုင်းပါမှာပဲအတုပနဲ့ပြသွားမယ်အဲ့ဒါတွေကိုမိမိတို့နှလုံးသွင်းတတ်အောင်ဒီအရိယသူတော်ကောင်းကြီးနဲ့နှလုံးသွင်းဖို့ကျင့်ပုံတွေကိုဓာတ်ရိုက်ပို့သွားလိမ့်မယ်အဲ့ဒါကြောင့်ရှူထားပါမိမိတို့ဝင်နေထွက်လေးလေးရှူထားနည်းနည်းတော်ရကေးစပြီးလာဘုန်းဘောလေအဲတခါတည်းနှလုံးသွင်းမှာနော်ဒါယဟန္တာကြီးကိုယ်တိုင်ပြီးခဲ့တာဖုံဖုံတို့ကျင့်ခဲ့ရတဲ့ရှုွက်တွေပေါ့ဒါဖုံဖုံတို့လည်းသိစေခြင်းနဲ့မကြဘူးတဲ့လူလည်းကြဘူးအောင်ကိုကိုယ်တိုင်ယဟနာဤတပါကိုနာလာပြီးတော့ကိုဒီပလင်မောကနေဟောနေပြီးတကယ်တော့အဲ့ဒါလို့ကိုထားပြီးတော့တေချာပြောတဲ့အတိုင်းလုပ်ပါဖုံဖုံပြောသလိုလုပ်ခဲ့သလိုအခုယဟနာဤကိုယ်တိုင်ဟောတဲ့တရားကိုနှလုံးဖွင့်ပေးမယ်နှလုံးသွင်းပြီးတော့အဲမိမိတို့နှလုံးသွင်းကြပါအားလုံးอยู่ดาบาชูเลเลอยู่ดาเสียรอยฮอกวนเนี่ยเสียรอยเตียปะกวนเนี่ยพอมงปะแกไปบิ5เย4เยเหมี่ยวอะกุดี5เยหลอกส่วนยิงနှလုံးသွင်းน่ะบิสိတ်ကလေးလဲငြိမ်ကုန်ပြီအပြင်မရောက်တော့ဘူးအဲ့တော့မငြိမ်တော့တော့ချုပ်သွားနိုင်မယ်အဲ့ဒီမချုပ်အောင်လို့နှလုံးသွင်းမှာနှလုံးသွင်းမှုအတွက်ဒါเสียรอยအခုကိုพอมงတို့ဒါဥဒိတ်ထားပြီးတော့ဩငါတို့ရဟနာကြီးကိုယ်တိုင်အဲတင်ပြနေပါလားလို့နှလုံးသွင်းပြီးတူအောင်လို့အခုရှူလေးကိုဆရာလေးရှူလေးကိုတူအောင်လုပ်ခဲ့တယ်လို့အဲသူကဒီလိုနှလုံးသွင်းမှာဆိုသွင်းမှာအဲကိုတဲမှာလဲဒါပဲဖွင့်တာပဲဒါပဲပြတာပဲအဲဘုံဘုံတို့ကဒီစကားမိုင်းတွေမှာတခါလဲဘုံဘုံတို့ကဒီပေါ်ဥသိနေတာကဝေဒနာတွေအဲ့ဒီဝေဒနာတွေဖြစ်လာပြီဆိုလို့ရှိရင်သင်ညာကပေးတယ်တင်းနေတောက်နေထုံနေကျင်းနေအောင်နေပူနေအီးနေလှုပ်နေရွတယ်အဲ့ဒီတင်းရခန္ဓာကတင်ညာပေးတယ်ဖြစ်ပေါ်လာတာကဝေဒနာကဝေဒနဲ့ခန္ဓာဝေဒနဲ့ခန္ဓာဖြစ်လာမှတင်ညာကနေပြီးပူနေကြိုက်တယ်ထုံနေလို့တင်ညာကပေးတင်ညာပေးမှဆွဲလာခြင်းဥပါဒံခန္ဓာ၅ပါးဖြစ်ကြမခံစားခြင်းနဲ့စိတ်ကပ်ရှိတဲ့ຢာကစိတ်ຢာကနဲ့ဒေါသဖြစ်မောဟဖြစ်ဒီဝေဒနာပေါ်မှာဒါကြောင့်မလို့ဒီပေါ်မှာဥသိနေတာကဝေဒနာ၊သင်ညာ၊သင်္ခါရ၊ဝိညာဏ။နာခန္ဓာလေးပါဥသိနေ။ရုပ်တုံးရုပ်ခဲကြီးပေါ်မှာအတုပရုပ်ကြီးပေါ်ဥသိနေတာကဝေဒနာ၊သင်ညာ၊သင်္ခါရ၊ဝိညာဏ။နာခန္ဓာလေးပါဥသိနေ။ဥသိနေတော့အဲ့ဒီနာခန္ဓာလေးပါကိုဖယ်ချလိုက်။ရှုမှဘာလဲတဏှာတက်မယ်။စိတ်နဲ့ကြည့်။စိတ်နဲ့ကြည့်ပါများလားလို့ညင်းလာလေ။ကိုယ့်ကိုယ်ကိုစိတ်နဲ့ကြည့်ပါ။ဩော်ဒါကြီးကရုပ်တုံးရုပ်ခဲကြီးအတုပတရားကြီး။မိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဝါသူလည်းမရှိဖြူသူလည်းမရှိလှသူလည်းမဟုတ်
เลเลมะชิโกเลมะชิของเลมะชิฉีดาวเลมะชิชีดาละบาละอะตุวะเตยาดาจะอะตุวะยีบาละดาจะปุ๊ยะเมเตยายีบาละอุนตุนะเนาะปุ๊ยะเมเตยายีบาละปั่วยะเมเตยายีบาละอะบาดิกั่วยะเมเตยายีบาละไผจีนี้พ้องยะเมเตยายีบาละนักขาวเนี่ยปะสะแท้ก็ตุยดิอยู่จะยะเมเตยายีบาละตุยดิอยู่จะลาบิโซยะลောက်ติยินนายะมาบาละยินนายะบิโซยะ ยินนี้อู้ยาတော့มาบาล่ะยินนี้อู้ไปโซยินหลอกซ้าတော့มาบาล่ะเอริโลนะลงพื้นมาอ๋อดีขานาราดีขานาจีอ่ะอตุวาเตยาจีเว้ยชื่อเตยาก็อตุวาเตยาบาล่ะนะลงพื้นมาสิเนี่ยสุชูราตัวดิชูนี่นะตีตีชาๆตะการะมะเนี่ยอะกูอ่ะลุยีจูยุ้ยนี่ล่ะเว้ยเออตีตีชาๆกูนะลงพื้นมาเออตะคาเด้กูตะการะมะดิตะคาเด้กูจังอูราตะไคเน่เนี่ยนิพพานกูဝင်เอาลูกโป๊ะเว้ย ไอ้တော့အခုထိုင်တဲ့ပုံကိုတွေကတော့ဥပဒေရဲ့ပြိဿတ်တွေပဲအဲ့ဒါလူရေးသွန်နေပဲအဲလူရေးသွန်နေလူရေးသွန်ဖြစ်အောင်ကိုတန်းစိုးစားနှလုံးသွင်းပါအဲ့တော့ခန္ဓာကိုယ်ကြီးစိတ်နဲ့ကြည့်မျက်စိနဲ့မကြည့်နဲ့အဲစိတ်နဲ့ကြည့်ခိုင်းနေဆိုတော့ဘယ်လိုသဘောသဘောယုံနဲ့သဘောနိုင်ရှိသဘောယုံသဘောနိုင်ဆိုတော့တက္ကမမြကိုယ်အင်ကိုအခုနေစိတ်ကလေးနဲ့လှမ်းကြည့်လိုက်တော့ကိုယ်အင်ကိုသ
ကိုခန္ဓာကိုကြည့်လိုက်ပါစိတ်နဲ့ကြည့်ကိုခန္ဓာကိုကြည့်လိုက်ပြီဆိုလို့ရှင်သဘောတရားအနေအထားကြီးကိုတွေ့နေတာပဲမိမိတို့ကဘာလို့မထောင်ထောင်ကိုခန္ဓာကြီးဟာအနေအထားဟာဝနေသလားပိန်သလားကိုစိတ်သလားတူသလားဆိုတဲ့ဥစ္စာကိုကိုခန္ဓာကိုအနေအထားကိုစိတ်ထဲကမြင်နေတာပဲအဲ့တော့မျက်စိမှိတ်ပြီးတော့ကိုခန္ဓာကိုစိတ်ကလေးနဲ့ကြည့်ပြီးတော့နှလုံးသွင်းလိုက်ပါပွားများလိုက်ပါဘာကိုပွားများတာလဲ อตุภะลักษณะကိုปွားများတာตนาตะเมตนาเบมาရှိဒီอตุภะยุคจี้พอมาอศีย์ยุคจี้พอมาตนาဆိုတာရှိအဲ့ဒီตนาเฟအောင်ကိုตัดมาအဲตนาตัฏฐะကဘာကိုตัดမလဲอตุภะลักษณะနှလုံးသွင်းมาอ๋อဒါကြီးပုတ်ရမယ်တရားကြီးပဲစိတ်နဲ့ပွားရမယ်တရားကြီးပါလား နှလုံးသွင်းအယုံးကြရမယ်တရားကြီးပဲလောက်စားရမယ်တရားကြီးဟောတာဟိုတော့နားမထောင်နဲ့ညီကြီးဩဇာဖြစ်ရမယ်တရားကြီးပဲမပြတော့ကိုယ်နားမထောင်နဲ့လက်လက်မရှိကိုယ်လည်းမရှိမှားနေတာညင်းနေတာရုပ်တုံးရုပ်ခဲကြီးဟာပေါက်ပွပြီးအေးပျော်ကြပြီးတော့အယုံးစုကြီးကြရပါပါလားဒီလိုနှလုံးသွင်းလိုက်ပါစိတ်နဲ့နှလုံးသွင်းပါစိတ်နဲ့ကြည့်ပါစိတ်နဲ့ကြည့်ရင်မြင်လာပါလိမ့်မယ်သွင်းပါများလာတော့စိတ်ထဲ
ကိုခန္ဓာကိုယ်ကြီးကိုဘယ်လိုဖြစ်လာတဲ့အတုပါကြီးထင်လာတယ်ပုတ်တယ်လို့ထင်လာတယ်အယုံစုကြီးရဲ့လို့ထင်လာတယ်စိတ်ထဲကထင်လာပြီဆိုမြင်တော့မယ်အထင်ညာကအမြင်ညာကူးတော့မယ်ညောင်းနေနဲ့အလုံးသွင်းပါများလာတော့ထင်လာလိမ့်အပေါ်ကြီးထိုင်နေတယ်လို့ထင်လာလိမ့်အဲဝိပုတ်တိပြီပုတ်တိယောကျနေတယ်လို့ထင်လာလိမ့်ခန္ဓာကိုယ်ကြီးအသားကြီးကွက်နေတယ်လို့ထင်လာလိမ့် မြက်ခွက်ကြီးကဖောင်ကားလာတယ်လို့ထင်လာလိမ့်ထင်လာပြီဆိုမြင်တော့မယ်အဲအတုပစိတ်ဖြစ်လာပြီအတုပစိတ်ဖြစ်လာပြီဆိုတဲ့တပြိုင်တည်းမျက်စိဖွင့်ကြည့်တယ်လို့စိတ်ကမြင်လာလိမ့်မယ်ခန္ဓာကိုယ်ကြီးဆယ်ရက်ဆန်ငါးရက်ထားတဲ့မသားကြီးလို့ပုတ်ပွားပြီးတော့လည်းမြင်မြင်ရမယ်အဲမကြောက်နဲ့တော့အဲ့ဒါတဏှာသက်တရားကြီးလိမ္မာကိုသွားမယ်တရားကြီးကိလေသာသေးတဲ့တရားကြီးအဲမကြောက်နဲ့တော့အဲမြင်
ွင်းပြီးတော့ကြည့်ပြီးတော့သူ့သဘောကိုအဲအယုစုကြီးမြင်မြင်မြင်လာမယ်အတိတ်ကာလတုန်းကအယုစုကြီးရှုလာတဲ့ပုဂ္ဂိုလ်အယုစုကြီးမြင်လာမယ်အတိတ်ကာလတုန်းကလက်လက်ဆက်ဆက်ရှုလာတဲ့ပုဂ္ဂိုလ်သေကသရှုလာတဲ့ပုဂ္ဂိုလ်သေကသသဘောကြီးကိုအပြင်ဗဟိတမြင်မြင်မြင်လာမယ်ကိုယ်ခန္ဓာကိုမြင်မြင်မြင်မယ်လက်လက်ဆက်ဆက်ပေတဲ့ပုဂ္ဂိုလ်အတုပတရားကြီး3ရက်လောက်ရှုထားတဲ့ပုဂ္ဂိုလ်3ရက်လောက်အတုပပေါ်လာမယ်4ရက်လောက်ရှုထားတဲ့ပုဂ္ဂိုလ်4ရက်လောက်အတုပပေါ်လာမယ်5ရက်ရှုထားတဲ့ပုဂ္ဂိုလ်5ရက်အတုပပေါ်လာမယ်6ရက်အတုပရှုထားတဲ့ပုဂ္ဂိုလ်အတိတ်ကရှုထားတဲ့ပုဂ္ဂိုလ်6ရက်အတုပပေါ်လာမယ်9ရက်အတုပအတိတ်ကရှုလာရင်9ရက်အတုပပေါ်လာမယ်အတိတ်ကလာတော့က10ရက်အတုပရှုလာတဲ့ပုဂ္ဂိုလ်အခုပြစ္ဆုတ်ပန်ကာလ10ရက်အတုပပေါ်မယ်
အတိတ်ကာလတုန်းကကိုယ့်ရဲ့အတုဝရှူလာတဲ့ပုဂ္ဂိုလ်ကိုယ့်ရဲ့အတုဝပေါ်မယ်အတိတ်ကာလတုန်းကဆယ်ရဲ့အတုဝရှူလာတဲ့ပုဂ္ဂိုလ်ဆယ်ရဲ့အတုဝပေါ်မယ်အဲဒီတော့ကိုယ်ခန္ဓာကိုယ်ကြီးသုံးရဲ့အတုဝကြာဖောင်းကားနေတာတွေ့မယ်အသားတွေကွက်နေတာတွေ့မယ်နီးနေတာတွေ့မယ်ညိုနေတာတွေ့မယ်လေးရဲ့အတုဝကြာတော့ဗိုက်ကြီးတွေဖောင်းနေတဲ့သဘောတရားတွေတွေ့လိမ့်မယ်ဆရာကြီးတွေထွက်နေတာတွေ့လိမ့်မယ်သွေးပုံတွေယိုကျနေတာတွေ့လိမ့်မယ်တွေ့လာပြီဆိုလို့ရှိရင်ကိုဣအမွေပဲဗရမယာကြီးပဲနိဗ္ဗာန်သွားမဲ့တဏှာသတ္တတရားကြီးတဏှာသတ္တတရားပင်းနေပြီခုအဲဒီလောက်သမာဓိရှိနေပြီ၄၅၆ရက်ရှိနေပြီတဏှာသတ္တတရားပင်းပြီအဲ့ဒီတော့မြင်အောင်နှလုံးသွင်းတော့အတုပါကိုအဲမြင်လာလိမ့်မယ်စိတ်နဲ့ရှိရှူတာသူ့ဟာသူရှူနေအဲရှူတာလေးကသူ့ဟာသူရှူစိတ်နဲ့ရှူမြင်အောင်ကြည့်ဘာမှမဆင်ញင်နဲ့ဘာမှမတွေးတော့နဲ့ကိုနှလုံးသွင်းရမယ်ဥစ္စာကိုတော့နှလုံးသွင်းခန္ဓာကိုယ်ကြီးကိုအတုပါနှလုံးသွင်းတာပေါ့ရပါပါလားပွားရပါပါလားအယူကြရပါပါလားမြင်လာပြီဆိုလို့ရှိရင်ခန္ဓာကိုယ်ကြီးကိုအပုံကြီးမြင်လာပြီအယူစုကြီးမြင်လာပြီဆိုအဲ့ဒီတိုင်းနေတဲ့အထက်ကိုလိုက်ပြီးတော့စိတ်နဲ့ကြည့်တော့သုံးသပ်ကြည့်တော့သုံးသပ်ကြည့်တဲ့ဉာဏ်လာပေါ်လာလိမ့်မယ်ကိုခန္ဓာကိုအပုံကြီးပေါ်ရင်ဘေးကထိုင်နေတဲ့ပုံကိုယ်တွေလည်းအပုတ်တွေထိုင်နေတာတွေ့လိမ့်မယ်ကိုခန္ဓာကိုအယူစုကြီးပေါ်နေရင်ဘေးကထိုင်နေတဲ့ပုဂ္ဂိုလ်အယုစုကြီးပေါ်နေလိမ့်မယ်တွေ့နေလိမ့်မယ်ကိုယ်ခန္ဓာကိုယဉ်ကြီးနှလုံးကြီးကွဲနေလို့ရှိရောဥရီအသေးတွေမြင်နေလို့ရှိရောဘေးကပုဂ္ဂိုလ်တွေအသေးတွေဥရီလည်းကိုယ်ကမြင်ရလိမ့်မယ်ဒါအတုပတရားအဲ့တဏှာသတ္တတရားအဲ့ဒီတော့ခန္ဓာကိုယ်ကြီးကိုအတုပတရားပွားများအထုတ်ပုတ်ရမယ်တရားပွားရမယ်တရားအယုကြရမယ်တရားကြီးပါလားမိမ့်ပါလည်းမဟုတ်ယောက်ျားလည်းမဟုတ်ချော်တယ်လည်းမရှိလှတယ်လည်းမရှိဝါတယ်လည်းမရှိပိန်တယ်လည်းမရှိဖောင်းတယ်လည်းမရှိပူသူလည်းမရှိကြိုက်သူလည်းမရှိထုံသူလည်းမရှိအောင့်သူလည်းမရှိမြင်းနေတဲ့တရားကြီးအတုပါတရားကြီးပါလားပျက်စီးယိုယိုရမယ်တရားကြီးပါလားငတရုံတို့လက်ပံတို့ကမှအဖို့တာမာသေးလားလက်ပံတို့ကမှဖြင်းနေဆိုင်ရသေးတယ်မိจิตဆံလုတ်ပြီးသုံးရသေးတယ်ခုံမနာခုတ်ပြီးတော့သုံးရသေးတယ်ဒီအတုပါတရားကြီးအခုရှိနေသေးလို့ဝေဒနာရဲ့သင်ညာသင်္ခါရဝိညာဏနံခန္ဓာ၄ပါးရှိနေသေးလို့နံခန္ဓာ၄ပါးနဲ့တွဲနေသေးလို့နံခန္ဓာ၄ပါးမရှိတော့ဘူးဆိုရင်၃ရက်လောက်ကြာပြီဆိုရင်ဗိုက်ကြီးတွေကဖောင်းတွေးနေပြီတွေးတွေးပုတ်ပြေပုတ်တွေကယိုကျလာပြီဆိုရင်ခေါင်းနဲ့ထဲ့တော့မယ်ဘလူးမှလည်းမရှိချင်တော့ဘူးအဲအတုပါကြီးသူများအိမ်ဒီသေးတော့ပုတ်ပွားလာတဲ့အချိန်ခါမှာငါးပြားနဲ့ဝယ်ပါဆိုလို့လည်းဒီခန္ဓာကြီးဘလူးမှဝယ်မဲ့လူမရှိဆယ်ပြားနဲ့လည်းဝယ်မဲ့လူမရှိဓမ္မပေးလို့လည်းဓမ္မပေးပါတော့ဒီခန္ဓာကြီးဝယ်ပါဆိုလို့ဘလူးမှလည်းမဝယ်ဘူးဒီခန္ဓာကိုအတုပတရားကြီးကိုသူများအိမ်တင်ဖို့တော့ဝေးပါသေးအနှစ်သာရမရှိတဲ့အတုပငါးကောင်းသူကောင်းချောတယ်လှတယ်လို့ထင်းနေတဲ့အတုပအယုကြရမယ်အတုပပုတ်ရမယ်အတုပယင်းနေနားပြီးတော့လောက်စားရမယ်အတုပဆရာကြီးထွက်ရမယ်အတုပဒါဒါယင်းတရောင်းရောင်းကြရမယ်အတုပအဲ့ဒီလိုနှလုံးသွင်းလိုက်ပါအဲ့ဒီလိုသွင်းလိုက်ပြီဆိုလို့ရှိရင်ကိုယ်စိတ်ထဲကစိတ်ထဲကနေပြီးကိုယ်ခန္ဓာကိုယ်ကြီးထင်းလာလိမ့်မယ်အတုပကြီးထင်းလာတာတွေ့လိမ့်မယ်ကိုယ်ခန္ဓာကိုယ်ကြီးအတုပါကြီးထိုင်နေတယ်ထပြန်တော့လဲအတုပါကြီးထနေတယ်လို့ထင်လိမ့်မယ်အတုပါကြီးသွားနေတယ်လို့ထင်လိမ့်မယ်အတုပါကြီးလှမ်းနေတယ်လို့ထင်လိမ့်မယ်အတုပါကြီးချနေတယ်အတုပါကြီးထိနေတယ်အတုပါကြီးစားနေတယ်အတုပါကြီးထင်းနေပြီအတုပါနမိတ်ထင်းလာပြီနှလုံးသွင်းပါအဲအတုပါကိုစိတ်နဲ့ကြည့်ကိုယ်ခန္ဓာကိုယ်ကိုကြည့်ပေါ်လာအတုပါနမိတ်ပေါ်လာလိမ့်မယ်ပေါ်လာရင်မပြောက်စိနဲ့မိအောင်ဖမ်းတော့ဗရမယာကြီးပြေတာနဲ့ဗရမယာကြီးနဲ့တဏှာသတ်တဲ့တရားကြီးဖះဟောထားတယ်အနေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအတုပလက္ခဏာသောတာပန်သရသောတာပန်ကအနေစာဒုက္ခအနတ္တအဲ့ဒီလက္ခဏာ၃ပါးပယ်လိုက်တာပြညာအတုပါကသရာဂာနုအနာဂာနုအရတ္တမတုရတာတဏှာသေးမှနိဗ္ဗာန်ရရမယ်တဏှာဘယ်မှာရှိလဲခန္ဓာကိုယ်အတုပါအချင်းယုံကြည်ပေါ်မှာတဏှာရှိလိမ့်မယ်ငါလက်ပဲငါချီပဲငါကိုပဲငါကောင်းမဲ့ငါချော်တယ်ငါလှတယ်ငါမိမ့်ပါပဲငါယောက်ျားပဲဆိုတာ
ဒီပေါ်မှာတနာရှိကိုခန္ဓာကိုနှလုံးမသက်သာဘူးမကြည့်ချင်တော့ဘူးနှလုံးလည်းမသက်သာတော့သူများခန္ဓာကိုလည်းမကြည့်ချင်တော့ဘူးဘာကြောင့်လဲတဲ့ရုပ်ပြည့်ကြီးမြင်ပြီတနာသတ်ပြီအဲ့ဒါကြောင့်မလို့ယောဂီတွေနှလုံးချက်ချက်သွဲမှာဝေဒနာမဖြစ်ခင်ကိုကိုခန္ဓာယူအာသုဘလက္ခဏာကိုနှလုံးသွဲမှာဟုတ်ပုံရမယ်တရားပွားရမယ်တရားအယုတ်ကြရမယ်တရားရှားကြီးထွက်ရမယ်တရားလောက်စားရမယ်တရား ညီကြီးဩဇာပြရမယ်တရားခေါင်းနဲ့ထည့်ရမယ်တရားသုံးရလေးရဆိုရင်ဒီခအတုဝတရားကြီးဖောင်းကားပြီးတော့ကြက်စီရတော်မယ်ဦးရေပုတ်တော်မယ်အသားအသေးတွေပုတ်တော်မယ်မျက်ခွက်ကြီးတွေကလည်းဖောင်းကားလာလိမ့်မယ်မျက်စီကြီးတွေကလည်းယိုကြလာတော်မယ်ဒါကြီးကမိမလည်းမဟုတ်ယောက်ျားလည်းမဟုတ်မိမကောင်ယောက်ျားကောင်ဆိုတော့မရှိတဲ့တရားပညာတရားကိလေသာမှန်တဲ့ကြည့်ပြီးတော့မြင်တဲ့တရားအဲ့ဒီတော့ခန္ဓာကို ကိလေသာမှန်နဲ့မကြည့်ပဲနဲ့ခန္ဓာကိုညာနဲ့ကြည့်လိုက်ကြတော့ညာနဲ့နှလုံးသွင်းလိုက်ကြတော့အော်ပုတ်ရမယ်တရားပွားရမယ်တရားအယုကြရမယ်တရားအနှစ်သာရမရှိတဲ့တရားလောက်စားရမယ်တရားဘာမှအနှစ်သာရမရှိတဲ့တရားကြီးပါလားလို့နှလုံးချက်ချက်သွင်းလိုက်တော့ကိုခန္ဓာကိုမနောဒွါရာကစိတ်အမြင်မြင်လာလိမ့်မယ်ပုတ်တာကြီးပေါ်လာလိမ့်မယ်ပွားတာကြီးဖြစ်ပေါ်လာလိမ့်မယ် ဆေးရဆံငါးရထားတဲ့မသားကြီးလိုပေါ်လာလိမ့်မယ်အယိုးစုကြီးပေါ်ခြင်းပေါ်လာလိမ့်မယ်ပေါ်လာပြီဆိုရင်မပြောက်စင်းနေတော့အဲ့ဒီဥစ္စာကိုသဘောကိုကြည့်လိုက်သဘောကိုကြည့်သဘောကြည့်ပြီဆိုပြောင်းလိုက်မယ်သူအတုပါကြီးကပြောင်းပါတော့ကြာပုတ်လာလိုက်တော့ကြာပွားလာလိုက်တော့ကြာအယိုးကြီးဖြစ်သွားလိုက်တော့ကြာလောက်တည်စားနေလိုက်ဖရာကဟောတာတယ်ဒီခန္ဓာကြီးပိုးမျိုးစစ်စစ်စားတယ်ခန္ဓာကိုယ်ကြီ
ပါဖနာရင်ပြီးတော့တတ်တယ်လောက်ပြီးတော့ခန္ဓာကိုယ်ကြီးမိဘများလွတ်လိုက်တယ်လို့မဲချောက်ပြီးတော့မိတွေလောင်ကျွမ်းနေတာလည်းတွေ့လိမ့်မယ်ရေမြုပ်ရေဆိုင်ခဲကြီးဆိုပွက်နေတာလည်းစီကျဲအိုးကြီးများမိပြင်တိုက်လိုက်တယ်လို့ခန္ဓာကိုယ်ကြီးဖြစ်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 ဆိုပွက်နေတာလည်းတွေ့လိမ့်မယ်မဲချောက်ပြီးတော့မိတွေလောင်ကျွမ်းနေတာလည်းတွေ့လိမ့်မယ်ဆယ်ရက်ဆန်ငါးရက်ထားတဲ့မသ
ပြီးတော့သွေးပုတ်တယ်ပြီးပုတ်တယ်ရိုးကြပြီးတော့တခါတည်းမကြည့်ဝဲမနာသားကြီးဆယ်ရက်ဆန်ငါးရက်ထားတဲ့မသားကြီးလို့ပုတ်ပွားပြီးတော့မြင်းနေလိမ့်မယ်အယိုးစုကြီးနဲ့မြင်းမြင်းလိမ့်မယ်အဲရေမြုပ်ရေဆိုင်ခဲကြီးစူပွက်နေတာမြင်တာကဝါရတတ်သဘောဆယ်ရက်ဆန်ငါးရက်ထားဆယ်ရက်ဆန်ငါးရက်ထားတဲ့မသားကြီးလို့ပုတ်ပွားပြီးတော့ လေပင်နေတပြိုကြီးမျက်ခွက်ကြီးကလည်းသဘောလောက်ကြီးနဲ့ရှာကြီးတွေထွက်နေတာကအာဘောဓာတ်ဤသဘောမဲချောင်ပြီးတော့တေသောတတိလောင်းပြီးတော့မိဘများလွတ်လိုက်တယ်လို့ခန္ဓာကိုယ်ကြီးလောင်ကျွမ်းနေတဲ့သဘောမြင်လာရင်တေသောဓာတ်ဤသဘောအယိုးစုကြီးမြင်နေရင်ပထဝီဓာတ်ဤသဘောမာဓာတ်ဤသဘောဖောင်ကားပြီးတော့ပုတ်ပွားပြီးသွေးပုတ်ယိုကျနေတာအာဘောဓာတ်ဤသဘော ရေမြုပ်ရေဆိုင်ခဲကြီးစူပွက်နေပြီးတော့ဖြည့်ချက်အိုးကြီးများစူပွက်နေတယ်လို့မြင်နေရပြီဆိုရင်ဝါရဒ္ဒဤသဘောပိုးလောက်တည်တဖြည့်ဖြည့်ခန္ဓာကိုယ်ကြီးလှုပ်လှုပ်ရွရွနဲ့တကိုယ်လုံးပိုးလောက်တည်စားနေတာမြင်ရလို့ရှိရင်ဝါရဒ္ဒဤသဘောမဲချောက်ပြီးတော့မိဒီလောင်ကျွမ်းပြီးတော့မိဘများလွတ်လိုက်တယ်လို့လောင်ကျွမ်းပြီးတော့နေတာမြင်ရရင်တေသောဒ္ဒဤသဘောအဲ့ဒီလိုခန္ဓာကိုယ်ကြီးပထဝီ
ตะบอเตียดีแลเมียนเมอะดิดอมาเมียนเนี่ยอะปอมาอะเมียนเซ็นเจบีอะเมียนเซ็นเจรอสิกกะลิเซ็นเจลาเลยเมอะเมียนมาไม่เซ็นเจเป็นเล็กกูเมียนเนี่ยอะเมียนไม่เซ็นเจผิวดาวกูเมียนโลชิยอะเมียนไม่เซ็นเจยอกจากูเมียนโลชิยอะเมียนไม่เซ็นเจยาวจากูเมียนโลชิยอะเมียนไม่เซ็นเจอะลูบาเตียกูสิทธิ์แท้มโนทวารากะเมียนไล่ไปโซยังอะเมียนเซ็นเจรอสิกกะลิเซ็นเจลาเลยเมอะเมียนเซ็นเจมาสิทธิ์เซ็นเจไหนเนี่ย อันเนี้ยเส้นเจมาสิทธิ์เส้นเจไหนเนี่ยอันเนี้ยมาไม่มาเนี่ยอยากจะเนี่ยคุยเนี่ยเล่นเนี่ยช่อเนี่ยหล่าเนี่ยหล่าเนี่ยโซยกิเลสอันเนี้ยมันท่องจีเนี่ยปัญญาอันเนี้ยปัญญาอันนี้เอ้ากิเลสอันเนี้ยอัตุบาตยาจีเนี่ยมีโซโลชิเนี่ยอันเนี้ยปัญญาอันเนี้ยอันเนี้ยเนี่ยมีการเนี่ยเนี่ยยกบ่มาเนี่ยนั่นลงตัวไหนบ่าจากอัตุบาชิวนี่นั่นลงตัว The car that the lazy go, the car that the long way. Aduba, the long way, nine low. We're an apple at it.
เวรณาผิดล่ะลูกขันธ์นี้ชื่อโลชินอตุภะเสร็จไปตะลงซวยนี่เวรณาบ่ได้อตุภะซวยขันธ์นี้ชื่ออ๋อเวรณาผิดล่ะดาละอตุภะเว้ยเออบาเว้ยปอๆอตุภะนี่ตะลงซวยดาอตุภะเตยตนาตัตติเตยไปไส้เนี่ยจีนอตะกาจีดิตะกาจีโลดิมาดิตะบัวเนี่ยนิพพานกูเอาโลลาไปတော့กอมูก็ดีดีเนี่ยกวนญาณก็ตนติดีตะบัวเนี่ยนิพพาน ลาပြီးတော့ရောက်အောင်လို့လာပြီးတော့ကဲတင်ပြီးတာပဲမသိသူကြော်သွားသိသူပေါ်သွားပဲအဲ့ဒါတရားဓမ္မတွေကလည်းသရဝရိယတတိသမာဓိပညာဘုံငါးပါးလက်ကင်စားပြီးငါဆရာခိုင်းနေလို့မယ်ဥပဇင်းတို့ကဒီမဲ့အပင်မန်းကအပင်မန်းလာပြီးတော့ခံပြပါလေသားနဲ့တရားဓမ္မတို့ကတရားဓမ္မများကနေပြီးတော့ခမင်းခူးပြီးသားလေးကိုစားယုံမှမစားဘူးဆိုလို့ရှိရင်လည်းဒါတော့မတတ်နိုင်ဘူးအဲ့ဒီတော့ ဒဂါရမကြီးကိုအပယ်လေးပါလွတ်အောင်လို့ဒီသာသနာကြီးကိုမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာကိုအဲသောတာပန်ကြီးတွေဖြစ်အောင်သရဂါကြီးတွေဖြစ်အောင်အနာဂါကြီးတွေဖြစ်အောင်ယဟန္တာကြီးတွေဖြစ်အောင်ယဟန္တာမကြီးတွေဖြစ်အောင်ဒါကပြည့်ညတ်လို့ပြောတာအဲယဟန္တာမကြီးတွေဖြစ်ပြီဆိုလို့ချင်းကိလေသာတဏှာသိပြီကိလေသာချုပ်ကုန်ပြီဒဂါကြီးတွေကလည်းကိလေသာချုပ်ရင်ယဟန္တာပဲ ဓမ္မကြီးတွေကလည်းကိလေသာတဏှာချုပ်သွားပြီဆိုရင်ယဟန္တာမှာပဲယဟန္တာဆိုတာပြည့်ညတ်ပြောတာကိလေသာတဏှာသိရင်ယဟန္တာပဲအဲ့ဒီတော့တဏှာသိအောင်လို့ပေးတာရှူတာလေးကသူ့ဟာသူရှူသွားအဲ့ဒီတော့ဟမ်ဒါကအတုပတရားကိုတဏှာအရင်စလိုက်တာကြာကြာထိုင်မှများလာတဲ့အချိန်ခါကျတော့ဝေဒနာတွေပေါ်လာပဲဝေဒနာတွေပေါ်လာတဲ့အချိန်ခါကျတော့ ဒိဋ္ဌိစတော့မယ်ဘယ်လိုဒိဋ္ဌိစမလဲတင်းနာတွေပေါ်လာမယ်တောင်းနာတွေပေါ်လာမယ်ထုံနာတွေပေါ်လာမယ်အောင့်နာတွေပေါ်လာမယ်ကြိုက်တာတွေပေါ်လာမယ်အောင့်နာတွေပေါ်လာမယ်အေးနာတွေပေါ်လာမယ်လှုပ်တာတွေပေါ်လာမယ်ရတာတွေပေါ်လာမယ်အဲ့ဒါတွေမပြင်းပြစ်လိုက်ပါနဲ့သဘောကိုဆုံးအောင်လိုက်ရလိမ့်မယ်တင်းနာတွေပေါ်လာလို့ရှင်တင်းတယ်လို့မသိလိုက်ကြနဲ့တောင့်နာတွေပေါ်လာရင်တောင့်တယ်လို့မသ
Tina po la lo shin tin ne lo ma ti ne oh werana ba la ti lai werana ba la taung na po la yin taung ne lo ma ti ya ne werana da ti lai ja thong na po la lo shin thong ne lo ma ti ya ne werana da ti lai ja kai la da po yin kai de lo ma ti ya ne werana da ti lai ja jin na po la yin jin ne lo ma ti lai ja ne jin na le werana da ti lai ja Aung la da po la yin aung ne lo ma ti lai ja ne aung na le werana go ti lai ja deiti sa tha ai da werana bo deiti sa ai da ai lo da ga rang ma ja sait di la pye pe da eh khain de sabo atai da chu pinyat ta man me si eh werana ta khu po la bi de pu da po la ya pu de lo ma ti ja ne werana da ti lai ja e da po la yin da go long ye ge dong ni lo e la lo shi yin le ဤတယ်လို့ကိုကြီးကဤတယ်လို့မသိလိုက်ကြနဲ့ဝေဒနာသာသိလိုက်ကြမူးလာလို့ရှိရင်မူးတယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြတင်းနာပေါ်လဲဝေဒနာတောက်နာပေါ်လဲဝေဒနာသာသိလိုက်ကြတင်းနေတောက်နေထုံနေခြင်းနဲ့အောင့်နေလို့မသိကြနဲ့အဲ့ဒါတင်းနေတောက်နေထုံနေခြင်းနဲ့ဆိုတာကအပယ်လေးပါကြမယ်စိတ်အကုသို့စက်ခေါ်တဲ့ဝေဒနာတဏှာကူးနေပြီတင်လိုက်တာဆိုရင်ပြင်ဝေဒနာတနာကုသွားပြီတောက်လိုက်တာဆိုရင်ဝေဒနာတနာကုသွားပြီထုံလိုက်တာဆိုရင်ဝေဒနာတနာကုသွားပြီပြိဿသမုပ္ပါလဲသွားပြီကြိုက်လိုက်တာဆိုရင်ဝေဒနာတနာကုသွားပြီညောင်းလိုက်တာဆိုရင်ဝေဒနာတနာကုသွားပြီကြက်လိုက်တာဆိုရင်ဝေဒနာတနာကုသွားပြီပူလိုက်တာဆိုရင်ဝေဒနာတနာကုသွားပြီအေးလိုက်တာဆိုရင်ဝေဒနာတနာကုသွားပြီလုံးလိုက်တာဆိုရင်ဝေဒနာတနာကုသွားပြီမိုးလိုက်တာဆိုရင်ဝေဒနာတနာကုသွားပြီအဲ့ဒီဝေဒနာတနာမကုရအောင်ပြိဿသမုပ္ပါရပ်သွားအောင်တင်းနာပေါ်လဲဝေဒနာသာသိလိုက်ကြတောက်နာပေါ်လာရင်ဝေဒနာသာသိလိုက်ကြထုံနာပေါ်လာရင်ဝေဒနာသာသိလိုက်ကြကျင်နာပေါ်လာလို့ရှိရင်ဝေဒနာသာသိလိုက်ကြကြိုက်တာပေါ်လာရင်လည်းဝေဒနာသာသိလိုက်ကြကြက်တယ်လာပြန်လည်းဝေဒနာသာသိလိုက်ကြကြက်တယ်လို့မသိကြနဲ့တင်ပါရဲ့လို့မသိကြနဲ့ပေါင်ရဲ့လို့မသိကြနဲ့ခြေစလုံးရဲ့လို့မသိကြနဲ့ခေါင်းရဲ့လို့မသိကြနဲ့ကြောရဲ့လို့မသိကြနဲ့ဗိုက်ရဲ့လို့မသိကြနဲ့
အဲ့ဒီလိုသိလိုက်ရင်ဝေဒနာတဏှာတွေဖြစ်ကုန်ပြီပရိစ္ဆာသမုပ္ပါလဲသွားပြီသိရင်အဲ့ဒီစိတ်တွေနဲ့သိလို့ရှိရင်အပေလေးပါကြကြတော့မယ်တင်းတယ်လို့သိလိုက်ရင်အပေလေးပါကြသွားပြီထုံတယ်လို့သိလိုက်ရင်အပေလေးပါကြသွားပြီကြိုက်တယ်လို့သိလိုက်ရင်အပေလေးပါကြသွားပြီပူတယ်လို့သိလိုက်ရင်အပေလေးပါကြသွားပြီ နာကျင်ဘာပဲလို့သိလိုက်ရင်အပေလေးပါကြသွားပြီခေါင်းရဲလို့သိလိုက်ရင်အပေလေးပါကြသွားပြီခြေစလုံးဝန်းရဲလို့သိလိုက်ရင်အပေလေးပါကြသွားပြီတင်ပါရဲလို့သိလိုက်ရင်အပေလေးပါကြသွားပြီအဲ့ဒီအသိမျိုးတွေမသိရင်မသိနဲ့ခန္ဓာကိုယ်ကြီးမြင်နေလို့ရှိရင်ခြေစလုံးမြင်လဲအတုပါတရားပေါင်းမြင်လဲအတုပါတရားခေါင်းမြင်လဲအတုပါတရားကိုယ်ကြီးမြင်လဲအတုပါတရားပုတ်ရမယ်တရားပွရမယ်တရား အနစ်သာယာမရှိတဲ့တရားယုတ်တုံးယုတ်ခဲကိုမြင်လိုက်လို့ရှင်အတုပါတရားသာသိလိုက်ကြ။ပေါင်ရချီရမသိနဲ့အတုပါသာသိ။ဝေရဏာရီဖြစ်လာပြီဆိုရင်တင်နာရီပေါ်လာမယ်။တောက်နာရီပေါ်လာမယ်။ထုံနာရီပေါ်လာမယ်။အောင်နာရီပေါ်လာမယ်။တင်နာပေါ်လာလဲဝေရဏာ။ထုံနာပေါ်လာလဲဝေရဏာ။ကျင်နာပေါ်လာလဲဝေရဏာ။အောင်လာတာပေါ်လဲဝေရဏာ။ ချွေးကြီးကြလာလဲချွေးကြလာတယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြ။ပူတက်လာပြန်တယ်လို့ပူတယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြ။အေးသာပေါ်လာရင်အေးတယ်လို့မသိလိုက်နဲ့ဝေဒနာသာသိလိုက်ကြ။လှုပ်လာပြန်လဲရင်နဲ့နှလုံးနဲ့လှုပ်လာပြန်လဲလှုပ်တယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြ။ရင်းရိုင်းလာပြန်လဲရင်းရိုင်းတယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြ။လက်တီးချီးပြောင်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 းလှုပ်လာပြ
ထုံနာအပြံတော့လဲဝေရဏာသာတိလိုက်ကြ၊ကြိုက်လာပြံလဲဝေရဏာသာတိလိုက်ကြ၊ကြက်တဲ့လာပြံလဲဝေရဏာသာတိလိုက်ကြ၊ချွေးတွေကြလာပြံလဲဝေရဏာသာတိလိုက်ကြ၊ပူလာပြံလဲဝေရဏာသာတိလိုက်ကြ၊အေးလာပြံလဲဝေရဏာသာတိလိုက်ကြ၊အဲ့ဒါကဒိဋ္ဌိသတ္တတရား။ခန္ဓာရဲ့မှာအတိလိုက်ပေးပါ။ပြောတဲ့လေ။ဒိဋ္ဌိသတ္တတရားကိုဝေရဏတနာဖို့လို့။အဲ့ဒီဝေရဏတနာရသွားပြီ။ဘယ်တော့မှအပေမက
မသိဘဲနဲ့လာပြီးတရားမပြဘူးကြီးကြီးရောင်တောင်နဲ့မပြဘူးသိလို့လာပေးတာသိသိချာချာကိုသိလို့သိသိချာချာလာပေးတာနှစ်စိတ်တဲ့တင်းတယ်လို့မသိနဲ့ဝေဒနာသိလိုက်ကြတင်းတဲ့အစာဝေဒနာသိလိုက်ကြတောင့်လာရင်ဝေဒနာသာသိလိုက်ကြထုံလာရင်ဝေဒနာသာသိလိုက်ကြအောင့်လာရင်ဝေဒနာသာသိလိုက်ကြကြိုက်လာရင်ဝေဒနာသာသိလိုက်ကြကြက်တယ်လာရင်ဝေဒနာသာသိလိုက်ကြချွေးကြလာရင်ဝေဒနာသာသိလိုက်ကြပူလာရင်ဝေဒနာသာသိလိုက်ကြအေးလာရင်ဝေဒနာသာသိလိုက်ကြလှုပ်လာရင်ဝေဒနာသာသိလိုက်ကြရိမ့်ရိုင်လာရင်ဝေဒနာသာသိလိုက်ကြရလာရင်လည်းဝေဒနာသာသိလိုက်ကြတင်းနေလို့မသိနဲ့တောင်းနေလို့မသိနဲ့ထုံနေလို့မသိနဲ့စိတ်အလုံးတွေကြိုက်လာတယ်လို့မသိနဲ့ကြက်တယ်လာတယ်လို့မသိနဲ့ပူလာလို့မသိနဲ့အေးတယ်လို့မသိနဲ့ရားတယ်လို့မသိနဲ့လှုပ်တယ်လို့မသိနဲ့ဒါတွေကပြဉ္ညာတရားတွေအဲ့ဒီလိုသိတာပါလေတဲ့ကံအသိသမထအသိညာအသိမဟုတ်ဘူးကံသိညာသိကဘာလဲတင်းတာအပေါ်မှာဝေဒနာကိုသိလိုက်တာဝေဒနာခန္ဓာကိုသိခိုင်းတာအဲ့ဒါညာသိကံကနေပြီးညာပေးတာညာနဲ့ခန္ဓာကိုကြည့်ပေါင်နေခြေတယ်လို့ခြေထောက်တွေခြေစလုံးတွေခေါင်းတွေလက်တွေရဲ့လို့ဒီလိုမသိနဲ့အဲ့ဒါကကံသိညာနဲ့ကြည့်လိုက်ခြေရဲ့လို့မရှိလက်ရဲ့လို့မရှိကိုယ်ရဲ့လို့မရှိခေါင်းရဲ့လို့မရှိမြင်တာအတုပါတရားပုတ်ရမယ်တရားပွားရမယ်တရားအယုတ်ကြရမယ်တရားလောက်စားရမယ်တရားကြက်စီးရမယ်တရားခေါင်းနဲ့ထည့်ရမယ်တရားညီကြီးဩဇာဖြစ်ရမယ်တရားမိသိညိုရမယ်မိရှုရမယ်တရားအတုပါတရားကြီးပဲဒီအတုပါတရားကြီးဟာအနှစ်သာရမရှိတဲ့တရားငါးပြလောက်မှအဖို့မတန်းတဲ့တရားအသုံးမချရတဲ့တရားဒါကြီးဟာအတုပါတရားကြီးပါလားဒီပေါ်ဥစီနေတာကဝေဒနာတွေပါလားတင်းတဲ့ဝေဒနာတွေတောက်တဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်တဲ့ဝေဒနာတွေပူတဲ့ဝေဒနာတွေအေးတဲ့ဝေဒနာတွေရားတဲ့ဝေဒနာတွေလှုပ်တဲ့ဝေဒနာတွေရင်းရိုင်းတဲ့ဝေဒနာတွေနှာခေါင်းနဲ့ရှူနေလွတ်နေအောင်ဥစီနေတာကဝေဒနာတွေပါလားဝေဒနာတွေခံစားနေတဲ့နန္တရားပါလားနာယုတ်ဥစီနေသေးလို့ဒါကြီးကမပုံသေးတာပါလား
เวรณาดิแลไม่ใช่တော့သိတဲ့နန္တရားလည်းမရှိတော့ဘူးဆိုရင်နံခန္ဓာ၄ပါးမရှိတော့ဘူးဆိုရင်ဝေရဏရဲ့သင်ညာရဲ့သင်္ခါရရဲ့ဝိညာဏရဲ့နံခန္ဓာ၄ပါးချုပ်သွားပြီဆိုရင်ဒီအတုပါတရားကြီးပေါ်ရမယ်တရားပွားရမယ်တရားလဒစားရမယ်တရားကြီးစားရမယ်တရားငှက်စားရမယ်တရားလောက်စားရမယ်တရားအနှစ်စားရမရှိတဲ့တရားတရားကြီးအတုပါတရားကြီးပဲမိမလည်းမဟုတ် ယောက်ျားလည်းမဟုတ်ဝါသူမရှိပိန်သူမရှိလက်မရှိကိုမရှိခေါင်းမရှိခြေမရှိဖြူသူမရှိဝမဲသူမရှိပိန်သူမရှိကိုမရှိလက်မရှိအတုဘာသာရှိပါလားအပုတ်ကြီးသာပါလားအပွားကြီးပါလားလောက်စားတဲ့တရားကြီးပါလားအယိုးစုကြီးပါလားလို့အဲ့ဒီလိုနှလုံးသွင်းလိုက်ကြဝေရဏကြပြတော့ဝဲတင်းနဲ့တောက်နဲ့လို့မသိနဲ့ဝေရဏကိုသိလိုက်ကြ တင်းနာလေဝေရဏတောက်နာလေဝေရဏထုံနာလေဝေရဏအောက်နာလေဝေရဏကြိုက်တာလေဝေရဏကြက်တာလေဝေရဏပူတာလေဝေရဏအဲ့ဒီလိုဝေရဏအဲတင်းနာတွေတောက်နာတွေထုံနာတွေကျင်နာတွေအောက်နာတွေကြိုက်တာတွေပူတာတွေဣတာတွေပေါ်လာရင်ဝေရဏတစ်လုံးနဲ့သိလိုက်ကြတင်းနဲ့တောက်နဲ့ထုံနဲ့ကျင်နဲ့အောက်နဲ့လို့အဲ့ဒီစိတ်ကြီးမဖြစ်စီနဲ့သေးသေးချာချာအသေးတတ်ဖို့ဟာပေးပြခဲ့တာနောက်နှစ်ရက်ပဲရှိတော့တယ် သီလချာကြကိုသိအောင်လို့ဒီကနေ့သေးရမလားနှစ်ဖာသေးရမလားတော့မသိဘူးသေးတော့သေးရပါပဲအဲ့ဒါသေးသေးချာချာအခုထိုင်နေယောဂီတွေကိုအသေးတက်ဖို့ဟာကိုဒိဋ္ဌိသေးလို့ရှိရင်သုံးဂရိနတ်ပြေချောက်တာသုံးတိတာတက်မယ်အတုပတရားကြီးမြင်လို့ရှိလို့ရှိရင်ဒီတဘောရဲနေမှာသွားမယ်ယုတ်တုံးယုတ်ခဲကြီးကိုအတုပသဘောတရားကြီးကိုမနောဒွာရစိတ်ကမြင်နေပြီတဲ့ မြင်းနေပြီဆိုရင်စိတ်ချတော့ဒီတဘောရဲငါသွားတော့မယ်ဆိုတာတတိချမှတဏှာသပိအဲသရာအရေးကြီးတဲ့ဓမ္မကြီးတွေဓမ္မကြီးတွေသေးသေးချာချာအပင်မခံပြီးတော့ဥပဇင်းတို့ကလာပြီးတော့ဒီမဲ့ကဲတင်တာနောက်ပိတ်ဆုံးမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာကာလဝိမု ക്തി ယူကအနတ္တသာသနာတပတ်ပြန်လှည့်လာလို့ဒကာဒကမများဖယားသမီးတွေလာခဲ့တာဖယားသားတွေလာခဲ့တာ ဖယားနောက်လိုက်ရအောင်လို့ကျိုးစားပါသရာစိတ်ကျင်းသေးခြင်းလဲပြီးတော့လူသေးရင်သေးမသေးတရားရဟဲ့သရာပဲသရာရဲ့ဝရိယရဲ့တတိယသမารိရဲ့ပညာရဲ့ဘုံငါးပါးလက်ခံထားသရာဆိုတဲ့ဥစ္စာပါလဲအယုတ်ကြီးကြီးအကြီးခန့်လူသေးရင်သေးမသေးတရားရဒီစိတ်ထားဒီစိတ်ဟာဝရိယဆိုတဲ့ဥစ္စာပါလဲဝရိယဆိုတဲ့ဥစ္စာဆရာခိုင်းနိုင်လို့တာဝရိယနဲ့ဒီမှာဆရာကဒီလိုရှုလိုက်ပါဖွတ်ထိလာမထေကြီးခိုင်းသလို ဖွတ်ထိလာမထေကြီးကလေးဘက်ထောက်သွားလိုက်ဆိုလေးဘက်ထောက်သွားလာအဲ့ဒီတော့ဓမ္မကြီးတွေတရားကြီးတွေလည်းပဲဥပဇင်းကခိုင်းနေတာဒီမဲ့ဟုတ်အလကားခိုင်းနေတာမဟုတ်ဘူးဒီမဲ့ဒုက္ခခတ်သိငြိမ်းအောင်လို့ခိုင်းနေတာဓမ္မကြီးတို့ဝရိယဆိုတဲ့ဥစ္စာဥပဇင်းကခိုင်းတာဝရိယနဲ့နှလုံးသွင်းပါယုတ်ကောရှုမယ်ဆိုလို့ရှိရင်ပေါင်းလေးလက်တွေပေါ်လာမယ်ဆိုအာသုဘနှလုံးသွင်းငါလက်ငါချီးလို့မရှ
ဝေဒနာပေါ်လာတဲ့အချိန်ကတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့လို့မသိနဲ့ဝေဒနာတစ်လုံးနဲ့သိတာတင်းနာလဲဝေဒနာတောင်းနာလဲဝေဒနာထုံနာလဲဝေဒနာအောင်းနာလဲဝေဒနာကြိုက်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာအေးတာလဲဝေဒနာလှုပ်တာလဲဝေဒနာရိမ့်ရိုင်းတာလဲဝေဒနာဝေဒနာတဲ့ ဝေဒနာဝေဒနာတင်တာလဲဝေဒနာဝေဒနာဝေဒနာထုံတာလဲဝေဒနာအောင်းလာတယ်လို့ဝေဒနာကြိုက်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာလှုပ်တာလဲဝေဒနာရတာလဲဝေဒနာအဲနောက်ကြတော့သမာဓိဖြစ်လာတယ်ဒီဝေဒနာနှလုံးသွင်းပါများတာတော့ပေါ်လာတဲ့ဝေဒနာကြိုက်လာတဲ့ဝေဒနာဝေဒနာကြီးဖြစ်နေဝေဒနာသတိဖြစ်နေပြီဝေဒနာသတိဝေဒနာနှုတ်ပါဒနာဖြစ်လာအဲနှလုံးသွင်းပါအယောဇုကြီးအပုတ်ကြီးပေါ်န
မနောဒွာရစိတ်ကမမြင်သေးဘူးတဲ့စိတ်ကမမြင်သေးလို့ရှိရင်ဝေဒနာခံစားနေရရင်ဝေဒနာကိုအဲဝေဒနာခန္ဓာကိုရှုသွားမြင်တာလဲတင်တာလဲဝေဒနာတောင့်တာလဲဝေဒနာအဲ့ဒါဝေဒနာခန္ဓာကိုရှုနေတာကြိုက်တာလဲဝေဒနာထုံတာလဲဝေဒနာအောင့်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာအေးတာလဲဝေဒနာ
yin yai na le wirana khan nai yin si de de aduba nalon twin lo aduba po ni bi so yin wirana go ma shu ne do aduba nalon twin ni do mano dwara sait ka ni pi do myin ni bi de ayu su ji myin de pauk tha ji myin de u ri a the ri yin ni kwe pi do ta kha de lauk de sa ni da myin me yin myauk ji san khe ji su pwe ni de lo myin me ai di lo myin la le ai di lo myin la bi so yin ma pyauk si ne do Daji mi yang pa. Sekarang masuk ni lor, daji aku ini. Nih bang tua men lagi. Ni ni yang mesti awasi ni. Dah sama petan, tadi ni tenan ni sapi lah. Atau kita suka beri berapa kau jaro, asin ni ni men. Asin ni ni men solo sih ya. Sei nari, warari, purari, merari, pramya, yoni, mya, yoni, dari pola me, mano dwara, sega mienari. Mienari, ko mienari, ko tiyabe. Eri lo mienari, so, oh, tu isa po ha, asin yoka, pelu le. Piao lue ni da, tui ni me. Sei naga pola le, ni daga pola le, puraga pola, sei naga, ni da piao dware, ni daga pura piao dware, puraga nibi, mera piao dware, yo isa po ha, piao lue, pao pia ni ba la, dilo shu lai. Piao lue bido pao piang dati zavo diya ba la lu. Eri lu nalong lue lai. Eri piang dati zavo li gu chi. Asi ni po la yin piao lue ni de zavo li gu chi lai pa. Yeso pa. Piao ne zavo li gu ta chi ni. Tu zavo gu. Adu ba zavo diya ji po ni bi su yin pe lu po li. Mano dwa ra si nyin la bi su yin. Adu ba diya ji nyin de po gu ha pe lu pi la de le. Pe lu po la de le. Po ta ji po la yin po de zavo ji. Ti ao shu bi do. Po ta ji ga pe lu po la me le. Pautajika ni bido pauka bi paula dala, meb zwa dala, nyo zwa dala, laudi sa la dala, yemyok yisai keji lu supwe la dala, miri lau juan la dala, ayozu ji cha zwa dala, ayozu ji ka chwe chwe bido pe zwa dala, ayori le yoji di piok cha zwa dala, kong yori piok cha zwa dala, zwa di piok cha zwa dala, le pyan yori piok cha zwa dala, pao yori piok cha zwa dala, Kau kan nak kau ini cilai jangan oleh ayu suji kai ni lima, lima ni ni dah la, yau jam ni dah la, adi do ayu suji ni ni yang cipi do, pautaji ni yang lima la yau jala adu baji be, si, ti di caya su, nalar gue mana baji, tiap jenis ni macam apa baji ni, ti di caya nalar gue mah, wira nak kan saya ada pokok ale, wira nadi. Ini tahun ni sore usah wira, wira naga ni biru sekali ya pegu piau mana? Telung ni piau no, wira ni kan asura kan mesik piye? Wira na TV, ngan telung tu mana bi? Wira na, di na le wira na, tahun na le wira na, tahun na le wira na, awal na le wira na, kait na le wira na, jat na le wira na, pura le wira na, ira le wira na, yeyi na le wira na, yara le wira na. Eri wira na tiwa bi solo sih ya, si piau no. Wira na taku pola ya, oh wira na di na. Na itu bawa palu dah dale sura tabo uci bi lo. Na itu bawa palu dah dale sura tabo uci lagi so ya. Isla dasla na nega na isla ni ni lekna. Kanzad tabo ni tu lima bahu kanzad ni zale. Lebi lo kanzad tabo ni kana ku tabo lo piang bi su lagi. Di na le kanzad lima, tau ne tabo le kanzad lima. Tung ne zabo le kanza li meh, au ne zabo le kanza li meh, jette la la le kanza li meh, ya de zabo le kanza li meh, pura le kanza li meh, ira le kanza li meh, na ikla nienya lekena ga kanza de zabo sefe kwe tui li meh, di ne tau ne sura masire tiya. Kanza da ga ba le, na ikla nienya lekena. Kanza da sura sozwa. Kanza de zabo gu, एक और तो मोस्ट टी आउट शुरू लाइक वो ना बोलो टीवी सो ये ना कांसा जाते तो बोल तो गोलों आगो प्याशु तो गोलों प्याशु तनी यारे में शून्य ते नाले कांसा रे डाउन नाले कांसा रे टोंग जबाली वो लाइन वो ना बोलो तो जबाली वो ना इस सामने ना लेकना तो गोलों प्याशु मत Pian shu lai, di na shau zi lai akong long. Di na le zi lai, dao na le zi lai, tong na le zi lai, ao na le zi lai, gai ta le zi lai, jat ta le zi lai, pu ta le zi lai, ee ta le zi lai. Da go lo, kata kare pian shu.
era kanachi on lupira. That's not wrong, we're an ago. Kanachi wrong lupira, nan kanachi on lup. Eh. Three day lumalina, na eat faminya, lekana. Belu kanzada lesuda, kanzada the holy woo, the volumpia shula. Naha kanzani, that's the holy sweetie, we're an ago. Then nale kanzada, down nale kanzada, tonale kanzada, au nale kanzada. Yatale Kanzare, Purale Kanzare, Edale Kanzare, Clotale Kanzare, Yenale Kanzare, Mudale Kanzare, the Guru Piazula. Any look Piazula, the Wirana, Kanachi is one, or Ubara, so Wallim. Lubi, then you can name me. Nare, Kaide Machinobu, Na Ifania, Lekana, Kanzare, the Wally Machino. Then Alacanza, Don Alacanza, Ton Alacanza, Aun Alacanza, the Wallimi. On Isamina, Lekanaga, Kanza, that is the war, that's the Kilivala, Disopan Kanza, that's the war, she's over there. Jamiaha, I say Leguene, and now Leguene, I say Leguel, and now Leguego, and now Leguel is Lambi Domagno, I say Leguel is Lambi Magno, I say Leguegangara, Garuba, Lali Melule Magno, and now Leguega, Garuba, Tewena Melungago, Nago Magno, Jamia, Garuba, sound the law. Then down there, Lord Dilozilla, I take an aga pitwabi. Then I will let the lady down there, the lady down there, the lady be down there, the lady be out there, the lady be down there, the lady down Lavian le Kanzare, Tom Yano le Kanzare, Aung Lavian le Kanzare, Jet Lavian le Kanzare, Yo Ja Lavian le Kanzare, Boo Lavian le Kanzare, E Lavian le Kanzare, Ye Yano le Kanzare, Dom Yano le Kanzare, Gamiano le Kanzare, Slope Yano le Kanzare, Ya Lavian le Kanzare, and a piece of Banterelli at a ballet, pose it. Eddie Sikaline, Fijame, Solo Shia, Figanese, Jan, Nayatari Jala, who ya tata, Padi, ya tata, Balu, Lava, Limia. Kama was a rat, Mekudo say. Eddie Saint Faye, Luze, Lutibi. Fizzy Chaya, the Garamas, as the Tapu at Timbida. Lekana say. Na eat Samia, Lekana. The Nazataga, otherwise Lekana. Otherwise, Lekanaga, Yopia. Now, Isamina, Lekanaga, Namia, Nayona Paso, Obera, Yoko Pedaga, Valia, the Nada, Nango Pedaga, Tatiza, Tatin at the Nana, Fama Patan, Tuebera, the Garamania, Abu Taina Pogorega, over there, Piazza de Bolo, Nimpinida, Lina, Lopido, Phoebe Chajazarazin, the Tin, Forta Vanidi, the Canali. I go thought about that raga, I think we'll be in it. Thought about sort of na Islamia, Lekana. Na Islamia, Lekana, Valet. The go look, Piazu. Then Alecandare, down Alecandare, Tonale, Candare, on Alecandare, the go look, Piazu, then the Adam sooner. Jatte la Alecandare, Tweedy, Jala Alecandare, Purale, Candare, Eat Alecandare, Eco Tomota Cudire, Eca Pisa, Fortava. Na I lekana tiswa bi soe. Eka bisa fota ba maha fota ba ni beta. Ti de bwa de ne fwa me fota ba ni. Na I lekana tiswa bi soe. Aduba tia ji mien bi soe tanaza bi. Tanaz se yin nei ba wen no me. Raga no anaga no aratame to sra era. Aduba yoko zata. Tanaza. Werena go deiti zata ga ba le. Na I lekana. Sama patan, twebi do sapa. Juzaba, Sarazik tema. Sisika toni, nausika ton tema. Sioma pivane. Sarawaria, sati, samari, pinya, bongava, lekaitava. Sarasuranga, sia kaina lum. Waria, sura, sia, mare, dang, at a long women. Sati, sura, usago, tina, pola, yetin, elumati, vene. Na, itzaminya, lekana, kanzada, the moni, zilata. I wish I got Nippy, wish I did the young writer, and that's a tea. The Mari Sura Zaga Matiana Busiklia
ပင်နာပေါ်လက်ခံစားတဲ့တောင်းနာပေါ်လက်ခံစားတဲ့ထုံနာပေါ်လက်ခံစားတဲ့အောင်းနာပေါ်လက်ခံစားတဲ့အဲ့ဒါကသမာဓိခေါ်တယ်မပြောင်းမလွှဲတော့ဘူးထုံနာပေါ်လက်ခံစားကြက်နာပေါ်လက်ခံစားရင်းရိုင်းနာပေါ်လက်ခံစားဝေဒနာတွေပေါ်လာရင်ခံစားတဲ့သဘောဆက်ဆက်ကလေးနာဣသာမြင်ညာလက္ခဏာအဲ့ဒါသမာဓိပညာဆိုတာပါလေပြစ္ဆုတ်ပန်တဲ့တယ်လေသာမြင်ညာလက္ခဏာဘယ်တော့မှ အပေမကြတော့ဘူးဆိုတာသိတာအတိတ်လည်းမရှိအနာဂတ်လည်းမရှိပြစ္ဆုတ်ပန်လည်းလွတ်သွားပြီဥပါဒံချုပ်သွားပြီလို့အဲ့ဒီလိုသိလိုက်တာပညာသရဝရိယသတိသမာဓိပညာပုံငါးပါးဆိုတာအဲ့ဒီစိတ်တွေကိုပြောတာသရဆိုတာကဆရာမှားတဲ့အတိုင်းနင်လာငါလာလောက်ကြပါသေးခြင်းလည်းသေးရောအယုတ်ကြည်ကြည်အေခံခံလူသေးရင်သေးမသေးတရားရခဲ့ဆိုတဲ့ဒီစိတ်ကိုထားပါဆရာမှားတဲ့အတိုင်းနဲ့နှလုံးသွင်းလိုက်ပါ အကုသိုလ်စိတ်ဖြစ်လာလို့ရှိရင်ကုသိုလ်စိတ်ပြောင်းလိုက်ပါအကုသိုလ်စိတ်ကတင်းနာပေါ်လို့တင်းတယ်လို့သိတဲ့စိတ်တောင်းနာပေါ်လာရင်တောင်းတယ်လို့သိတဲ့စိတ်အဲ့ဒါအကုသိုလ်စိတ်အဲ့ဒီအကုသိုလ်စိတ်ဖြစ်မှာဆိုလို့ဝိစာစိတ်ကိုပြောင်းလိုက်တာဩနာဣသာမြညာလက္ခဏာတင်းနာပေါ်လဲခံစားတယ်တောင်းနာပေါ်လဲခံစားတယ်ထုံနာပေါ်လဲခံစားတယ်အောင်းနာပေါ်လဲခံစားတယ်ကြက်တာပေါ်လဲခံစားတယ်ယောက
ကိုယ်တော်စိတ်ကိုကိုယ်တော်စိတ်မက်ကိုယ်တော်စိတ်နဲ့ဖို့စိတ်ကိုပြောင်းလိုက်တာအဲတတိနဲ့သမာဓိဆိုတဲ့ဥစ္စာနာဣသာမြင်ညလက္ခဏာခံစားတဲ့သဘောလေးကိုစိတ်ကလေးမပြောင်းတော့ဘူးတစိတ်ခဲဖြစ်နေတယ်အဲ့ဒါသမာဓိခေါ်တယ်မပြောင်းတော့ဘူးသမာဓိဆိုတာအေကောဓမ္မတစ်ခုတည်းတည်းကြီးတာတင်းနေပြီတည်သွားပြီဆိုရင်ပီတိတို့ဒုက္ခတို့ဧကကရာတို့လာတယ်ပီတိဆိုတာဘာလဲနာဣသာမြင်ညလက္ခ
ဒီကနေ့တက်နေတာလက္ခဏာအေကဂရတီးသွားပြီအဲ့ဒီလိုတီးပြီဆိုလို့ရှိရင်စိတ်သာချတော့အခုထိုင်နေရောဂီတွေဟဲ့သရာရေးကြည့်တယ်နော်အဲသရာသရာဝေဒနာကိုနားတယ်လို့ဆိုလို့ရှိရင်မခံမရနိုင်ဖြစ်သွားမယ်တော်ပြတ်လိုက်နေမယ်မတော်နဲ့အသေးကျင့်နေတာ ရှောင်းမပြင်းနဲ့လှမပြင်းနဲ့တော်မပြင်းလိုက်နဲ့ပေကာနိဆက်ဆက်တော်လို့မရဘူးဒီဝေဒနာလာလိမ့်မယ်ဒီဝေဒနာလာလို့ရှိရင်မကြည့်မကြံမအထုတ်တဲ့ပုံကိုယ်တွေကလားနားလိုက်တာကဲလိုက်တာဆိုရင်အဲ၄ဘက်ထောက်ပြီးတော့မိုးသာကြောခိုင်းတော့စားထားလိုက်တဲ့ဥစ္စာတွေကဘာတွေစားတယ်ဝက်သားတွေစားတယ်ကြက်သားတွေစားတယ်ဘဲသားတွေစားတယ်အမဲသားတွေစားတယ်စိတ်သားတွေစားတယ်ငါသလောက်တွေစားတယ်ငါကျင်းသားတွေစားတယ် ငါဖုတ်ချောက်တေးစားတယ်အဲစားထားတာနေနေတာပဲယုံနာမြင်ရင်မြင်ယုံနာသိရင်သိနာဤလက္ခဏာကိုသိရင်သိယုံဤလက္ခဏာကိုသိရင်သိမသိတဲ့ပုံကိုမှန်မရတော့ဘုံလုံးတစ်လက်ငပြန်တစ်လက်ပဲပြန်ပြီးတော့တခါတဲ့အဲပြန်အစားခါအောင်ကိုကအရင်စားတယ်ယုံယုံချင်းစားထားတာကိုအဲ့ဒါကြောင့်မလို့အပင်လေးပါကြာသွားလို့ရှိရင်ကိုချိုးထဲမှာသို့ဒကာဒကမတွေအပင်မခံပြီးတော့ပြတာအဲ့တော့ဒကာဒကမများကလည်း အပင်မခံပြီးတော့ပြလို့ဒကာဒကမလည်းစေရနာထားပြတဲ့ပုဂ္ဂိုလ်ကအပင်မခံပြပါနဲ့သားနဲ့တို့ကနင်လားငါလားလုံနိုင်ရမပေါ့ဆိုပြီးတော့သရာဝရိယသတိသမารိပညာဘုံငါးပါးလက်ကင်ထားပါသိခြင်းနဲ့သိရအယုတ်ကြည်ကြည်အီခလူသိရင်သိမသိတရားရဟဲ့ငါတို့ဆရာခိုင်းတိုင်းလုံမယ်ဆိုတဲ့ဒီသရာစိတ်ကိုထားပါသရာစိတ်ထားပါ ကျိုးစားပါရှောက်မပြစ်ပါနဲ့တော်မပြစ်လိုက်ပါနဲ့အဲနောက်နှစ်ရက်တည်းရှိတော့တယ်သေးသေးချာချာသမာဓိဂရိတွေမြဲသွားအောင်လို့ပေးတာဒကမာကြီးတွေဒကာကြီးတွေကိုအဲဒီနှစ်ရက်တည်းကိုနင်လားငါလားကျိုးစားဖို့သေတော့သေရမှာပဲဒီကနေ့သေမလားနောက်ပါသေမလားသပွဲသေမလားတော့မသိဘူးလမ်းသွားရင်လည်းသေမယ်နောက်ဖေးသွားရင်လည်းသေမယ် စပားရင်လည်းသေးမယ်စပားလှရင်လည်းသေးမယ်တောင်ရသွားရင်လည်းသေးမယ်တောတဲ့သွားလည်းသေးမယ်စာအာရင်လည်းသေးမယ်ဈေးရောက်ရင်လည်းသေးမယ်သေပင်သေးရညတော့လည်းအသိလေးနဲ့သေးရရင်မြတ်မယ်မသိတာနဲ့သေးရင်အရှုံးကြီးရှုံးလိမ့်မယ်အဲ့ဒါကြောင့်မလို့ဒကာဒကမများအသိလာပြီးတော့ဒကာဒကမတွေလာပေးတာပဲအဲ့ဒီတော့အရေးဒကာဒကမတွေကလည်းစေရနာထက်သာဖို့အရေးကြီး
เสดนาสราเตยาสิบ่เอ้สราวริยะสติสมาธิปัญญาโบงาบะเล็กไก่ทาบ่เปญญ์แลเสยอายุจิจิอีคันคังงารุเตยเอ็นกูอ่ะอเปมาขันพี่รอลาพี่รอตะคาเด้อกูเอ้ตังการีอะญาจิตีละชินีอะญาจิเนี่ยหนีพี่อเปมาขันพี่รอดีမျိုးကြီးลาปี้ดาดีမျိုးကြီးลาปี้เดอุษาคนเนี่ยตีดิเบญ์မျိုးมาคนเนี่ยมาเปิ้ว ဒီမျိုးကြီးကိုအရိယာဒီပေါ်လို့လာပြီးတော့ဓမ္မကြီးတွေကလည်းအရိယာဖြစ်အောင်လုပ်ခေါင်းရဲ့ထဲနဲ့အရိယာဖြစ်တယ်သဘောသိသွားပြီဆိုရင်သဘောဟုတ်ရင်လောကုတ်သဘောတရားပဲရှိတယ်အဲယုံနဲ့နံသဘောပဲရှိတယ်အဲကျိုးစားပါသဘောတရားသိရင်သဘောဟုတ်ရင်လောကုတ်ပဲ အတုပသဘောတရားမြင်လာပြီဆိုရင်မလွတ်နဲ့တော့ညာဣသဘောတရားဘယ်လိုခံစားတယ်ဆိုတော့နံကသဘောတရားကခံစားတာ။အော်သူသဘောတရားကခံစားတဲ့သဘောတရားဟာသာမြင်ကြပါလား။အတုပါကလည်းလက်နဲ့ကင်တွယ်လို့မရဘူးသဘောတရားပဲ။ညာဣခံစားမှုသဘောတရားကလည်းသာမြင်ကြပဲ။ညာဣသာမြင်ကြလက္ခဏာ။ယုတ်ဣသာမြင်ကြလက္ခဏာ။အဲ့ဒီလက္ခဏာသိသွားပြီဆိုရင်သဘောတရား။သဘောတရားမြင်သွားပြီသဘောဟုတ်တော့လောကုတ်။သိသိချာချာနှလုံးသွင်းပါ။ တကုတ်လုံးဖြတ်ရှုပါအတုပတရားမြင်နေတဲ့ပုဂ္ဂိုလ်ကတော့မလွတ်နဲ့တော့ဒါကြီးကိုမြင်အောင်ကြည့်တော့အတုပတရားနဲ့နှိမ့်ပေါင်းဝင်မယ်ဝေဒနာတွေ့တဲ့ပုဂ္ဂိုလ်ကဝေဒနာသည်နာဣသဘောတရားဟာဘယ်လိုခံစားသလဲခံစားတတ်တဲ့သဘောလေးကိုဘယ်လိုခံစားသလဲဆိုတာသဘောလေးကိုလိုက်ကြည့်တင်နာလည်းခံစားတယ်တောင်းနာလည်းခံစားတယ်တကုတ်လုံးဖြတ်ရှုတကုတ်လုံးဖြတ်ရှုလိုက်တော့သက်သာသွားလိမ့်တဏှာနဲ
Kanzare, Tonale Kanzare, Aunale Kanzare, Jatale Kanzare, Purale Kanzare, Edale Kanzare, Yarale Kanzare, Yuarale Kanzare, Yayanale Kanzare, Donale Kanzare, Yang Nidale Kanzare, Na eat Lamina Lekana. You would not Kanza that the boss is actually doing well. Oh, na eat Lamina Lekanaga. Suzaboga, you wouldn't have Kanza that is the boss of the Kalibala. Kain to a lude maya, wouldn't have Kainu maya. Kanza that is the boga like Kainu maya. Savoti ada shibala. Feel. Savoti. Savoho do logo. Aduva Savoti aji, Manotuara, sick as your name is so young. Potaji, Nima, Puadaji, Nimia, Eddie Potaji, Puadaji, like Kainu mayabu, Tuelo mayabu. Savoti am ye name, sick and ye mano am ye. Mano Twara, say a mien mien ele mea. Potaji, bonnet a mien ele mea. Wanit a ji bonnet a mien ele mea. Lout the Pawa, san it a bonnet a mien ele mea. Ye mew ye sank ye soup when it a bonnet a mien ele mea. Me van yas lo like the Lucanago ye match out bit of Pajari quay bit of me. These are that the lounge will be me van yas lo the lo Pawa Pawa lounge one it a mien ele mea. A yuzu ye a mien ele mea. Say yes, and I yet tired at Mazajido. Levin, you had the Pugin and Yakuji as a whole of Gina. Siaji, the dog guy beat up, pong car beat up, machine with Manazaji, Manotuara, sick and Yen Elema, Machone, no longer in our Chido. Chelsea Ababu Daya, Aduaji. No longer in money, buddy. Ape your woman. Surazua do Sune. No longer doing Ape your woman. Nalomadoye ayo, sakana sakana mediwene ya. Mediwene ba wa ejeme. Era moha tele sa pye me me. Ngai tha ba le de moha. Ma ngai ne nalong twe. Aku tu sai wen kwe ma ya au nalong twe. Adu ba nalong twe ne, adu ba nalong na twe ne pou ya me tia, pwa ya me tia, ayu ja ya me tia, pou ya me tia. Ye myu ji sai ke ji su pwe ya me tia, lau sa ya me tia, mi lang wa me tia. Ye ji osa pye ya me tia, ai de nalong twe. We're not doing any night is about the half night, Lekanabelu Kazadale, Eddie Lupiqua me out, Nalozwe. My twin of Wood, Nalomazwin of Wood, Mapuanyado, Wood. Mapuanyado, who saw you in the Kadego, Sudan and Ellis, you told us a psychiness of Naya, at a Moha Wenavi, at a Navy, at a met, Bama letter, a Beliba Jam and met, eight and met, night and met, live by the met, at a met so that at about the Agus was safety. Nalong duwe ma.
Tadi makin sini. Tadi kain bawa masuk lo. Aku tadi pin lah, mak. Sekarang mana punya pin ni lah. Ini bawa mana? Tengah maju ni, tengah maju ni. Oh tuan ya, mak. Kolok, kolok, kolok. Aduh bah, jalan tuan ya. Aduh bah, jalan tuan ni. Wira nak lain ni, nak ik. Pamannya nak kena beru kansa dalam sebali ulai. Siapa pin ni? Ayo cici ini kan lu dengan si mesti dia ya he. Ngasih ya kain ni lupa mak. Aku ni si yang ni ada tengah maju ni, tengah maju ni. Aku ni si, di mana? Kau dah bagi pilih pilih aku ni, na ilah kena na pilih si, wah ya tu ribu, na di cawat tu di dah teh ya biar, hari ni na bagi pilih bayar biar. Cuma saja, asli macam ni mula, lupa ni na di mana ni mula, mana ni na pokok ada tu pilih ya, hari ni macam ni na, hari ni mahu dia pokok macam ni mula. Aku China pokok dia sport daban long ni seragam long sport daban macam ni sport daban long, sport daban macam ni solo je sport daban ni sport daban long ni seragam long ni anakan long ni, yang dah long ni long ni, macam ni pokok long malah dek, pule pule, pule sura pesa le dek, show na show na show ni show na pesa le lulu bo, pule soye show oh, macam ni macam apa atau dia pokok dia pule. Puriya bale show na, tika sahwara be, tika bele abeli baga tika tika sahyan, now tika tika sahyan, bunga tika sahyan, lega tika sahyan, puo, sura naya hari asar, lewa la sahwara, macam ni bokuri, bukaun ni, jenya bokuri ya bale de. Kau ni, di solo ni, belum apa sahaja bu. Ayo, ayi ciri, saya kain ni lo, macam mana nak dekam aji ni, dekam aji ni, macam ni le, macam ni bu, suai ni lo, nak cah, kena cah, nyong nak cah, eh di sini dia, apa yang cah ni sini, di sini aku macam sini ni, di sini dia apa ni dia, nak cah, kena cah, thong nak cah, cing nak cah, ngah nyong nak cah, ngah nyong ane, eh dia ada lagi sini, bayi ada sini, ngah sini kau. Eh di sini, di sini macam ni sebab ini, nalar tuan mana ni bazi, aduh bah, nalar tuan loh cie, aduh bah, nalar aku, tak kahre aku, ye lele tak kahre aku, nalar tuan ni bah, boya menti aji bala, boya menti aji bala, aju caya menti aji bala, miri lau caya menti aji bala, ye mew ye sengkai jilo supaya menti aji bala, saya sengai ya cahre madaji lo boya menti ya. Apungji bala, pua ya mete ya ji, ayuja ya mete ya ji, milau ya mete ya ji, lausa ya mete ya ji, mai malam ho, yaujia le ho, pau le masi, le masi, ko le masi, kau le masi, aduh bane na, na ne yau ne dasi bala, yoga bale aduh bane yoga ya ji, nanga bale de aduh bane yoga ya ji, wirna kanza dade na, na yau napa dasi bala, lekana napa, aduh bane lekana ya. Na ilah kenaya, adi na yuk soang sulai tak sama apa tau? Aduh bayu ko sulai tak ada nada, wirna ko na ilah kena kanzah de sabole sulai tak ada deti za, deti selosinya apa yang apa je? Tena selosinya apa ni bantu ali me? Adi do deti ni tena sama apa tau? Tuai bido asakai na, aduh bayu sabote aji mieni biso yang tena sabi. Wirna na ikhlasnya, lekana belu kanza dalelu, zavoli lain nabi so yang dayti zatiami, dayti belu si yang si apa yang apa ibu, eh itu, sekarang maji disekli ni bu, belu tempe ni dia usah, sekarang maji tu wah, nalar tuan belu disekli ni mana lawyong mesin, belu mi, pada lu dia dah, pali ni yo ni dah bumbu, pali ni lu yo payah payah rum, payah pali ni yo ni beli apa ni? Payah juga adili, kau di dalam aku payah di dalam. Aku bahasa sekarang ni bahasa lupa orang bahasa dia kau di mana? Kelir di dalam, luji di dalam, pali di jauh ni lupa luar di mana? Ayo bahasa lupa aku tempi lupa tengah ini, tengah malam ini pilih lah. Sekelir ini pilih pilih lah. Di luar nalar tu lagi pa, wira na pola yang di luar sulai pa. Aku ni ni dia jauh jauh kaji aku di luar sulai pa. Let di sini kuri gawai, mimi mah jauh jauh, madi mana,
အသူပါတရားကြီးပုံရမယ်တရားပွားရမယ်တရားအယူကြရမယ်တရားရေမြုပ်ရေဆိုင်ခဲကြီးစုပွားရမယ်တရားလောက်စားရမယ်တရားကြက်စီးရမယ်တရားအနစ်သားရမရှိတဲ့တရားခေါင်းနဲ့ချဲရမယ်တရားမိရှို့ရမယ်တရားအသူပါနှလုံးသွင်းလိုက်ပါလို့ဒီလိုစိတ်တွေပြင်ပေးတာဝေဒနာပေါ်လာတဲ့အချိန်ခါကျတော့နာဣသာမြင်ညလက္ခဏာဘယ်လိုခံစားတယ်လဲသဘောလေးလိုက်ပါဒေနာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင်းနာလည်းခံစား
ကာဇာတတ်တဲ့သဘောတတ်တဲ့ကလေးအဲ့ဒါကဒိဋ္ဌိသအတုပါရှုတာကတဏှာသတဏှာသိရင်နိဗ္ဗာန်ရမနာဣသာမြင်ရလက္ခဏာခံစားတဲ့သဘောလေးကိုရှုလိုက်တာကဒိဋ္ဌိသအဲ့ဒါကနတ်ပြေသွားမယ်ပေါ်တာပါအဲ့ဒါသိသေးချာရတင်ပြေးနေတာဒကမာကြီးတွေဒကမာကြီးတွေနောက်လူလိန်လူလိန်လူကောက်လာပါဆိုလို့တင်ပြေးတာအတုတထောင်အယောင်သဘိတ်ပလိအနန္တသိသေးအောင်နဲ့လာခြင်းလာလိမ့်မယ် သစ္စာတုသစ္စာရောက်လာလိမ့်မယ်အတုတထောင်အယောင်သဘိတ်ပလိအနန္တအယောင်နေပြေးလာလိမ့်မယ်အဲ့ဒီတော့တရားဓမ္မမြတ်အဲ့ဒီတော့ကိုယ်ခန္ဓာကိုယ်ကကိုသိလာပြီဆိုမြင်လာပြီအမြင်စင်ကြယ်တော့စိတ်စင်ကြယ်လာလိမ့်အဲ့ဒီကြတော့လူလိမ်မခံရဘူးသိပြီကိုယ်ခန္ဓာကိုယ်ကကိုမြင်တာကိုများမပြောရဘူးအနှမောလို့ရှိရင်နမောတတ္တဟာဒီအာကြီးတွေ့လိမ့်သိသလိုလိုနဲ့ ပါလာမသိဘူးစင်ညာပဲသိတယ်အဲ့တော့ကြိုးစားပါသရာအရေးကြီးတယ်ဓမ္မကြီးတွေနော်လှံမပြင့်နဲ့တော်မပြင့်နဲ့အချိန်မကြသေးဘူးနေတော့နေနေပြီနာယူဝဲလောက်ပဲရှိတော့တယ်ကြိုးစားပါသရာစိတ်တင်ပါရှင်းစိတ်ကလေးကတော်ရင်နောက်စိတ်ကတွန်းတယ်အယုံကြည်ကြည်အေးခန်းကပင်ရင်လဲပေရောဟဲ့ဆိုပြီးတော့ဥပဇင်းတို့ကတော့မှဒီမှာမပြတ်သတိပေးနေတဲ့ဥစ္စာပဲ ဒကမာကြီးတွေဒကာကြီးတွေမလုံနိုင်ဘူးလားဒီကအပင်မခံပြီးတော့ပေးနေတာအဲအားပေးပြီးတော့တခါတင်ပေးနေတာအားရှိအောင်လို့တင်ပေးနေတာကိုယ်တိုင်ကိုကြတခါတည်းကိုအားပေးတင်ပေးနေတာဒကာဓမ္မများကသရာအရေးကြီးတယ်တော်မပြင့်နဲ့သရာအရေးကြီးပါတယ်ကြိုးစားပါရှင်းစိတ်ကတော်ရင်နောက်စိတ်ကတွန်းတယ်အယုံကြည်ကြည်အေးခံသိခြင်းနဲ့သိရော ဒီစိတ်ကိုထားပါလာမပြည့်နဲ့နော်ဒကာကြီးတွေမသေးနိုင်ဘူးဝေဒနာခံစားရလို့ရှိရင်နာဣသာမြင်ညလက္ခဏာဘယ်လိုခံစားသလဲလို့သဘောလေးလိုက်ခန္ဓာကိုယ်ကြီးဖြတ်ရှုအတုပါတရားမြင်နေတဲ့ပုံကဘယ်လိုပြောင်းလဲပြီးပြက်တယ်လဲဆိုတာသဘောရှိပုံထားကြီးပေါ်လာမယ်ပုံထားကြီးကနေပွာလာမယ်ပွာထားကြီးကနေပြီးတော့ရင်ပိုက်ကြီးကွဲလာမယ်ဆရာကြီးကြီးထွက်လာမယ်သွေးကြီးယိုးကျလာမယ် လောက်ဒီစားလာမယ်အယူကြီးကြသွားမယ်လက်ကြီးတွေပြုတ်သွားမယ်ခေါင်းကြီးတွေပြုတ်သွားမယ်ပေါင်ကြီးတွေပြုတ်သွားမယ်စီစုံတွေပြုတ်သွားမယ်အဲ့ဒါအတုပါသဘောတရားကိုပြောင်းလဲပြီးပြက်ထားတွေးလိုက်မယ်အဲစိတ်နဲ့ကြည့်ခန္ဓာကိုယ်ကိုမနှောဒွာရစိတ်နဲ့ကြည့်မှမြင်ပါမျက်စိနဲ့မကြည့်နဲ့သိသေးချာချာနှလုံးသွင်းပါဝေဒနာခံစားနေရတဲ့ပုဂ္ဂိုလ်ကနာဣသာမြင်ညလက္ခဏာဘယ်လိုခံစားသလဲဆိုတော့သ
the Kaname, Jata the Kaname, Buddha the Kaname, Eat Hale Kaname, Lota the Kaname, Think Beat of Painted Amabu, Nalona Painted. The Karasmata and the Saraga, a single, the same painted. Nai, Tanya, Lekanago, a Shukainaga, Dina the Kanda, Dona the Kanda, Tona the Kanda, Ona the Kanda, D. O. Nalongo, D. Wabiso, and Sotavan Yi. Sotavan said, Aduba Nalongo, Twin, I do Kanago, you go, Savoti, Potaji, Puadaji, a Yuzuji, Yimu, Yisan Kaji, Supertaji, Polaviso, and the Nazapi, Eda Saraga, a say. Saraga Mine Emil, Say Sinche Lavi, the Naki Liza, Koma Lavi. Era Saraga Net, Fortava, a single, Sama Patam Pinida. Nilaga Lalo in Yame, the Gaji de la Yame. Saraza Tima, the Gamaji de la Yame, Akutin Aria, Aria Machina. Aria Mode Boko Dima, Machina, who beat up and young names who beat up. Aria Mobu. Aria Machina, Aria Mo Imperial, Narita, Yonai Tazo, Edda, Boya, Figani says that Yone, Narelu Mayabu, all his meal. Akuaria, Allegiant,
ဒီဝေဒနာကိုသိကြီးခံပြီးကြိုက်စိတ်ကလေးပြောင်းထားဝေဒနာပေါ့ကိုအဘုဒ္ဓဆိတ်ကနေပြီးမက်ကုဒ္ဓဆိတ်ဖို့စိတ်ဖြစ်အောင်မက်စိတ်ဖို့စိတ်နဲ့ပြောင်းတာမက်စိတ်ကဘာလဲတဲ့ဝေဒနာဝေဒနာခန္ဓာဖို့စိတ်ကသာမြင်ညာနာဤလက္ခဏာခံစားတယ်အဲ့ဒါကဖို့စိတ်အဲ့ဒီစိတ်တွေကိုသိမှာမက်စိတ်ကဘယ်စိတ်ဖို့စိတ်ကဘယ်စိတ်သာစိတ်တွေပြောလို့မရဘူးမက်စိတ်ကဘယ်ဟာဖို့စိ
ဗရာစိတ်တင်မှာအချိန်နီးကနေပြီဒကာဒကမများတော်တော်နီးနေပြီမကြတော့ဘူးရှင်းစိတ်ကတော်ရင်နောက်စိတ်ကတွန့်တယ်အယုတ်ကြီးကြီးအကြီးခန့်လူသိရင်သိမသိတရားရဆိုတဲ့ဒီသရာစိတ်ထားသိလည်းမသိနိုင်ဘူးဟဲ့ဝေဒနာပြင်းထန်နေတဲ့ပုံကိုဖြတ်ရှုတစ်ခုလုံးဖြတ်ရှုလိုက်ပါတစ်ခုလုံးစိတ်ကလေးကဖြတ်ချာဖြတ်ရှုလိုက်ခန္ဓာကိုယ်ကြီးကိုဖြတ်ရှုတဏှာလည်းမရှုနဲ့တင်ပါထိုင်တော့တင်ပါရပိုးနေတယ်တင်ပါတခုလည်းမရှုနဲ့တစ်ခုလုံးစိတ်ဖြတ်လိုက်တစ်ခုလုံးဖြတ်ရှုဖြတ်ရှုလိုက်လို့ရှိရင်ရှောက်သိလိမ့်မယ်နာကရှောက်သိရင်သိတယ်လို့မနေနဲ့နာဣသာမြင်ညာလက္ခဏာဘယ်လိုခံစားရလဲဆိုတာတစ်ခုလုံးဖြတ်ရှုလိုက်ဖြတ်ရှုလိုက်ပြီးဆိုရင်ခဏရှည်သွားလိမ့်မယ်သက်သာသွားလိမ့်မယ်တဏှာနဲ့ရှုရင်ဥပါဒါဖြစ်သွားမယ်အဲ့တော့ဥပါဒါလွတ်သွားအောင်တဏှာနဲ့မရှုနဲ့တစ်ခုလုံးဖြတ်ရှုတစ်ခုလုံးဖြတ်ရှုလိုက်ပြီးခဏရှည်သွားလိမ့်မယ်နံခဏတင်တာလည်းခန်းသာတောင်းတာလည်းခန်းသာထုံတာလည်းခန်းသာတခါတည်းသကိုလုံးကိုဖြတ်ရှုလိုက်ခေါင်းလည်းသီးလိုက်လက်လည်းသီးလိုက်ဘာသာလို့ပြောတာခေါင်းလည်းသီးလိုက်ကိုယ်လည်းသီးလိုက်ယင်ပတ်သီးလိုက်တင်ပါသီးလိုက်ခြေစလုံးသီးလိုက်ခြေထောက်သီးလိုက်ခြေဘွားသီးလိုက်ဖြတ်သိအဲ့ဒီကပြည့်ညက်လို့ပြောတာသိရမှာကဘာသိရမလဲသကိုလုံးဖြတ်ရှုလိုက်တော့တင်တာလည်းခန်းသာတောင်းတာလည်းခန်းသာထုံတာလည်းခန်းသာအောင့်တာလည်းခန်းသာကြားထားလည်းခန်းသာပူတာလည်းခန်းသာယိုကြတာလည်းခန်းသာလှုပ်တာလည်းခန်းသာရတာလည်းခန်းသာခန်းစားတဲ့သဘောလေးကိုအဲ့ဒီတလုံးနဲ့သိတာဒီပြင်ဘာမှမသိနဲ့။ညာဣသာမြင်ညာလက္ခဏာခံစားတဲ့သဘောတသက်ကလေးဒါသိတာ။ဒီသဘောတခက်တည်းလေးသိပြီဆိုလို့ရှိရင်အေကောသဘောတစ်ခုတည်းတည်သွားပြီ။တည်ပြီဆိုရင်ငါသောတာပန်ကြီးလို့တတိယမှာအတိတ်အနာကပြစ္ဆုတ်ပါကာလသုံးပါသံယောစဉ်သုံးပါလွတ်ပြီ။မိစ္ဆာဒိဋ္ဌိပြုတ်ပြီသမာဓိသိနေပြီ။သံယောစဉ်သုံးပါလွတ်ပြီအတိတ်ကာလပြစ္ဆုတ်ပါကာလအနာကကာလလည်းလွတ်သွားပြီ။အတိတ်ယုံမှခြင်းပြစ္ဆုတ်ပါယုံမှခြင်းအနာကယုံမှခြင်းလွတ်ပြီ။နာဣသာမြင်ညာလက္ခဏာတလုံးနဲ့တရားရှုတာဝေဒနာကိုဖြတ်ရှုအဲ့ဒါသောတာပန်အတိကိုပေးတာစိတ်ကိုပြင်ပလိုက်တာပဲအဲ့ဒါသရာအရေးကြီးတယ်ဒီစိတ်တိမှာပဲဗျာသဘောတိရောပေါ့သဘောတိရင်လောကုတ်ပဲသဘောတိတာနဲ့လှုပ်ရင်သောတာပါမယ်စူးစားတကားကြီးတွေမချော့နဲ့တော့မသိလဲမသိနိုင်ဘူးအပင်မခံပြီးတော့တကားကြီးတွေပြတာဒကမာကြီးတွေလည်းအပင်မခံပြတာကျင်းတဲ့ပုံကိုယ်တွေအရိယာကြီးတွေမလို့ပေးတာအခုကျင်းတဲ့ပုဂ္ဂိုလ်အရိယာကြီးတွေအလောင်းကြီးတွေယဟန္တာလောင်းကြီးတွေမကျင်းတဲ့ပုဂ္ဂိုလ်ကဘူးတွေဘူးကောင်းနေဘူးကောင်းနေဘူးတွေပဲကြည့်မလဲတက်ကစားတော့မှာတက်ကစားမယ်နှစ်ကစားမယ်သုံးကစားမယ်လေးကစားမယ်ဘူးဆိုရင်ဘာကြောင့်လဲလေးရွာလေးရွာလေးရွာကစားမယ်မကျင်းတဲ့ပုဂ္ဂိုလ်အခုကျင်းတဲ့ပုဂ္ဂိုလ်တွေကဘာလဲတဲ့တက်သုံးလုံးဘလို့ပါမနိုင်ဘူးအဲ့တော့အလောင်းကြီးတွေဒီသုံးလုံးဖြစ်အောင်လို့ပေးနေတာနာဣသာမြင်ညာလက္ခဏာခံစားတဲ့သဘောလေးကိုဖြတ်ရှုလိုက်ပါလို့ဆိုတာအဲ့ဒါဒီသုံးလုံးပေးနေတာကျိုးစားတော့ဒကာကြီးတွေမလျှော့နဲ့ဒကမာကြီးတွေလည်းမလျှော့နဲ့နော်လာမပြင်းနဲ့အယုတ်ကြီးကြီးအီခန့်လူသိရင်သိမသိတရားရဟဲ့ဆိုပြီးတော့ဒီသရာစိတ်တင်အခုဒကမာကြီးတွေလူပြင်းနဲ့နတ်ပြင်းနဲ့လဲနေတာလူပြင်းနဲ့နတ်ပြင်းနဲ့လဲတာတော့မလဲနိုင်ဘူးလားအတုပလက္ခဏာမြင်ပြီဆိုရင်လူပြင်းနဲ့နိဗ္ဗာန်နဲ့ရောက်လဲပြီနာဣသာမြင်ညာလက္ခဏာဆိုရင်လူပြင်းနဲ့နတ်ပြင်းနဲ့လဲတာအတုပလက္ခဏာမြင်ပြီဆိုရင်လူပြင်းနဲ့နိဗ္ဗာန်ပဲအဲမနောဓာရစိတ်ကနေပြီးအတုပလက္ခဏာမြောင်ကြည့်မြင်လို့ရှိရင်မလွတ်နဲ့တော့တခါတည်းကိုသဘောကိုမြောင်ကြည့်အတုပသဘောကြီးကဘယ်လိုပြက်တယ်လဲအဲပုတ်ထားကြီးကဘယ်လိုပေါ်လာတယ်လဲအယုစုကြီးကဘယ်လိုပေါ်လာတယ်အယုစုကြီးပေါ်လာရင်အယုစုကြီးကဘယ်လိုပြုတ်သွားတယ်လဲအယုစုခေါင်းကြီးကဘယ်လိုပြုတ်သွားတယ်လက်ဖြံယိုးတွေကဘယ်လိုပြုတ်သွားတယ်အစ်စ်ကလေးတွေကဘယ်လိုပြုတ်သွားတယ်နံယိုးတွေကဘယ်လိုပြုတ်သွားတယ်ဒါယူကြည့်ပြောင်းလဲနေတဲ့သဘောကိုကြည့်ဆယ်ရက်15ရက်ထားတဲ့မသားကြီးပေါ်လာပြီ
ญาติก็เบลุถั่วနေတယ်မျက်စိကဘယ်လိုယိုကြလာတယ်လောက်တွေကဘယ်လိုစားနေတယ်ယင်းကြီးနှလုံးကြီးကဝဲပြီးတော့အသေးဒီဦးတွေကဘယ်လိုဖြစ်နေတယ်လဲအဲဝင်ကောင်းတွေကအသေးဒီဦးတွေလောက်တွေဘယ်လိုစားနေတယ်လဲသဘောကြည့်တွေးလိုက်မယ်အဲ့ဒီလိုတွေးပြီးဆိုအမြင်စင်ကြဲပြီအမြင်စင်ကြဲရင်စိတ်စင်ကြဲမယ်နှလုံးသွင်းမှန်းနေပါစေသရာစိတ်ကျင်တော့တကကြီးတွေတကမကြီးတွေကြိုးစားပါစိတ်စိတ်ကတော်ရင်နောက်စ
ตะกาเรามาจี้ดิตะกาแรกโกอเปรกะเป้อองลูกตะกาแรกอเปอเปมาขันพี่แล้วตะกาแรกเต็มไปนี่ล่ะตะราอี้จี้ดิมาจ่อเนี่ยอะคูนี่เสียงยัดดิอะเสียงมาขันได้มุล่ะลูกเปยี้เนี่ยยาดาเปอุษาเปียตะกาแรกซ้าบ่แลลงอ่ะเปียสบายดิลงอ่ะเปียสบายยี้อ่ะเล่ท้องอ่ะเด้นัดเปยจ่อมาท้องอ่ะบ่อวิเดยแลมะเวยอ่ะบ่ถ้าไม่นี่แลแช่มาซ้าอ่ะบ่ไอ้ดอ ဒီလူပြည်ကြီးကိုမနေခြင်းရပါနဲ့သောတာပန်ကြီးတွေဖြစ်ပြီးတော့သရဂန်ကြီးတွေဖြစ်ပြီးတော့နတ်တွေ၆ဌာကိုမိမ့်မိမ့်ဆက်ဆက်ကြီးကိုနေကြပေါ့လူပြည်ကြီးနေရတဲ့ဥစ္စာသက်တမ်းလေးကလည်းတူတူလေးနတ်တွေ၆ဌာကြမှာအသက်ကြီးရှင်ပြီးနေပါဒီမှာကာမဂုဏ်ကကာမကိလေသာအာယုံကဒီမှာခဏလေးနတ်တွေကြမှာနတ်သက်ကြီးရှင်ရှင်ကြီးနဲ့ခံစား အခုဟာကဒီမဲ့လူပြည်ကြီးကဘာမှမဟုတ်ဘူးဒီကနေ့လာနှစ်ဖာလာပြတ်တော့ဒါကြီးကိုမတာတွယ်နဲ့မနှစ်သက်နဲ့နတ်ပြည်ကြမှာကိလေသာကာမဂုဏ်တွေအာယုန်တွေခံစားတော့ကိလေသာခံစားတော့အရိယာကြီးဖြစ်ပြီးတော့အခုဒီမှာအောက်မှာနေရတဲ့ဥစ္စာဗျာဒုက္ခကြီးအဲစပါးတွေလည်းရိရအဲလယ်တွေလည်းထွန်ကြသေပင်တွေဆိုင်ရမျိုးတွေနှုတ်ရ အာလုံးလိုက်ရတာကိုချွေးလုံးနှစ်ပါးလုံးကြမှာသမင်းလေးတစ်လုံးစားရနတ်ပြေကြတော့ဒီလိုလည်းမလုပ်ရပါဘူးအလုံးအလျောက်နာဩဇာတွေစားရပါလိမ့်မယ်ဟိုကြမှာပဲကိလေသာအာယုန်တွေခံစားပေါ့အရိယာကြီးဖြစ်ပြီးသောတာပန်ကြီးတွေသရဂန်ကြီးတွေဖြစ်ပြီးအဲ့ဒီကြမှာနေလားငါလားစိန်နဲ့ခံစားပေါ့ဒီလူပြည်ကြီးစိန်မခံရနဲ့ ဈေးခါနဲ့ပုံကိုယ်လေးဘက်ထောက်ကြအောင်မယ်ဈေးခါနဲ့လှုပ်ပါသရာအကြီးကြီးတယ်မချော့နဲ့တော့တကားကြီးတွေတကမာကြီးတွေအပင်မခံပြီးတော့ဒီမှာအသိပေးနေတာသရာရှိဖို့ဟာကိုလှမ်ပြစ်လိုက်မှာစိုးလို့တော်ပြစ်လိုက်မှာစိုးလို့ဈေးကုန်ပြီးတော့တကားနဲ့နတ်တွေဆွဲတင်နေတာအပင်မခံပြီးတော့လေဘင်းကျွတ်တက်ဆွဲနေတာလှမ်ပြမပြစ်လိုက်ပါနဲ့ အယုတ်ကြည်ကြည်အေခါသေးနေတဲ့သေရောဆိုတဲ့ဒီစိတ်ကိုထားပါမတော်ပါနဲ့နည်းနည်းပဲလိုပါတော့တယ်15မိနစ်15မိနစ်စာတာပဲရှိတယ်ကြိုးစားပါနာဤလက္ခဏာမြင်တဲ့ပုဂ္ဂိုလ်ကနာဤလက္ခဏာဘယ်လိုခံစားသလဲသဘောလေးလိုက်ကြည့်အတုပါလက္ခဏာမြင်တဲ့နှလုံးသွင်းလို့အတုပါသော လက္ခဏာမြင်နေတဲ့ပုဂ္ဂိုလ်အတုပါကြီးကဘယ်လိုပုတ်ပြီးတော့ဘယ်လိုပွားပြီးတော့ဘယ်လိုအရေးပြောချသွားလဲသဘောတွေကိုကြည့်မပြောက်စီနဲ့ပေါ်လာတဲ့တရားကိုဤပရိက္ခာမနမိတ်ပရိက္ခာမနမိတ်ကနေပြီးဥက္ခာနမိတ်ဥက္ခာနမိတ်ကနေပြီးပရိဘာကနမိတ်ယူမပြောက်သွားစီနဲ့အတုပါကြီးပေါ်နေတဲ့ပုဂ္ဂိုလ်အတုပါကြီးမပြောက်စီနဲ့ ဝေဒနာနံကိုလိုက်နေတဲ့ပုဂ္ဂိုလ်နာဤလက္ခဏာဘယ်လိုခံစားလဲသဘောလေးကိုလိုက်ကြောက်မပေးနဲ့ဝေဒနာချုပ်နေပြီဆိုလို့ရှိရင်အတုပါနှလုံးပြန်သွဲဩော်ဒါကြီးပို့ရမယ်တရားပွားရမယ်တရားအယူကြရမယ်တရားအနစ်စားရမရှိတဲ့တရားမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဖြူတယ်လည်းမရှိချောတယ်လည်းမရှိလှတယ်လည်းမရှိဒါကြီးကအယူကြရမယ်တရားကြီးပို့ရမယ်တရားကြီးပွားရမယ်တရားကြီးလောက်စားရမယ်တရားကြီးပါလား ဒီပေါ်ဥသိနေတာကဝေဒနာသင်ညာသင်္ခါရဝိညာဏနံခန္ဓာလေးပါဥသိနေသေးလို့ပါလားနံခန္ဓာလေးပါမရှိတော့ဘူးဆိုရင်ဝေဒနာမရှိလို့ရှင်သင်ညာကလည်းမပေနိုင်သင်ညာမပေနိုင်ဘူးဆိုလို့ရှင်ပြုပြင်စီရင်ပေးတဲ့သင်္ခါရခန္ဓာကလည်းမရှိဝိညာဏခန္ဓာမှုနာကလည်းမရှိနံခန္ဓာလေးပါမရှိတော့ဘူးဆိုရင်မိမ့်မာလာယောက်ျားလာပုတ်ရမယ်တရားပွားရမယ်တရားအယုတ်ကြရမယ်တရားအနစ်သာရမရှိတဲ့တရား
ชอดาละมะสิหล่าดาละมะสิวะดาละมะสิผิวละมะสิเป้นละมะสิอัตตุบาตาสิเดอัตตุบาเตียจีปุ๊กยามะเตียจีบาล่ะวะลายามะเตียจีอะตาดิกั่วลายามะเตียจีชาถั่วยามะเตียจีเมษิจีปิ้วถั่วลายามะเตียจีใบจีดิผ่องไปรอตะกาเดอูดิปุ๊กไปรออะเสดิปุ๊กไปรอจิกานะยอจายามะเตียจีบาล่ะเอ้อโนนลงด้วย ပေးနေကြတယ်လို့ပြောပါပေါ်လာရင်မပြောက်ဘူးလေဒါမှမရှိရမယ်တရားတွေနော်သိနေကြည့်ဝေဒနာပေါ်လာလို့ရှိရင်ဝေဒနာစူတာသူ့ဟာသူစူသွားပြင်းပြင်းလေးစူသွားဝေဒနာခံစားနေရတဲ့ပုံကတခုလုံးဖြတ်ရှုဘယ်လိုနံခံစားနေသလဲလို့ဆိုတာသဘောလိုက်သဘောဆိုတာဘာလဲစူသဘောကနံခံစားနေတာစူသဘောလိုက်ကြည့်တင်တာလည်းခံစားမယ်တောင်းတာလည်းခံစားမယ် ထုံးတာလည်းခံစားမယ်အောင်းတာလည်းခံစားမယ်ကြက်တာလည်းခံစားမယ်ပူတာလည်းခံစားမယ်အေးတာလည်းခံစားမယ်နာဣသာမြင်းညာလက္ခဏာခံစားတဲ့သဘောသက်သက်ကလေးတွေ့လိမ့်မယ်ဘယ်လိုခံစားသလဲသဘောကိုကြည့်လိုက်ကြပြီတော့မိမိတို့သဘောကိုကြည့်ရအောင်အတုပါပေါ်အတုပါရှုနှလုံးသွင်းဝေဒနာပေါ်မှာရှုပေါ့တရားစိတ်တင်မှာစိတ်စိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်အယုတ်ကြည့်ကြည့်အကြီးခန့်ခန့်လူသေးသေးမသိတရားရဟဲ့ဆို
နားလိုက်တာကဲလိုက်တာဆိုတော့ညားတာဒါကြောင့်သုံးလုံးဆရာတော်ဘုရားကြီးပြောတယ်လို့ပေါ့အဲမခန္ဓာမှန်ပါပြီတရားခန္ဓာအောင်ခန္ဓာသန္ဓရာမျောလိအများတဲ့နားလိုက်တာတော်မှပဲငါညောင်းနေမခန္တရားမထိုင်နိုင်ဘူးဆိုသန္ဓရာမျောပြီသွားပြီမပေါ်တော့ဘူးမြုပ်တဲ့တရားအဲညောင်းတာကိုလုံးမမလုံးချင်ပဲခန္ဓာရှင်အားနေတယ်ဒါကြောင့်မလို့မခန္ဓာမှန်ပါပြီတရားတဲ့အခုမခန္ဓာတဲ့တရားတွေ့တော့မှန်တဲ့တရားတွေ့နေမှဒုက္ခကိုမဖြစ်ရှင်မိတဲ့မနေရဘူးဖြစ်နေပြီမတင်းရှင်မိတဲ့မနေရဘူးတင်းတယ်မခံစားရှင်မိတဲ့မနေရဘူးခံစားနေရမပူရှင်မိတဲ့မနေရဘူးပူတယ်မထုံရှင်မိတဲ့မနေရဘူးထုံတယ်မပုတ်ရှင်မိတဲ့မနေရဘူးပုတ်မယ်အယိုးမကျရှင်မိတဲ့မနေရဘူးကျတယ်အတုပါဟိုမဖြစ်ရှင်မိတဲ့မနေရဘူးဖြစ်တယ်အဲဒီရုပ်နဲ့ဒီနာကဲဖြစ်ရှင်ရသလားတင်းနာကြီးနဲ့မပေါင်းရဘူးလားအခုတင်းနာကြီးတောင်းနာကြီးထုံနာကြီးနဲ့ပေါင်းနေရပြီဒါကြောင့်မလို့မချေပေါင်းသင်ချေကွေကွင်လို့ရင်မရတဲ့ဒုက္ခဟဲမချေဖဲနဲ့ပေါင်းသင်ဆက်ဆံနေကြရပြီတင်းနာကြီးနဲ့ပေါင်းကြရပြီတောင်းနာကြီးနဲ့ပေါင်းကြရပြီမတောက်ညင်မိတယ်လို့လို့ရင်ရကြသလားမထုံညင်မိတော့နေကြရလို့ရင်ရသလားမကြိုက်ချင်မိတယ်လို့ရင်ရသလားမကြက်ချင်လို့လည်းကြက်နေပြီလို့ရင်ရသလားဒါကြောင့်မလို့မချေပေါင်းသင်ချစ်ကွေကွင်လို့ရင်မရတဲ့ဒုက္ခခဲ့အခုတကားတကမာများဒီအတုပါကြီးနဲ့လည်းပေါင်းသင်ဆက်ဆံရပြီတင်းဓာရီနဲ့လည်းပေါင်းရမယ်တောင်ဓာရီနဲ့ပေါင်းရမယ်ကြိုက်ဓာရီနဲ့ပေါင်းရမယ်ကျင်ဓာရီနဲ့ပေါင်းရမယ်အောက်ဓာရီနဲ့ပေါင်းရမယ်ကြက်တဲ့လာဓာရီနဲ့ပေါင်းရမယ်ချွေးရီရိုကြလာဓာရီနဲ့ပေါင်းရမယ်ပူဓာရီနဲ့ပေါင်းရမယ်ခန္ဓာကိုယ်ကြီးအသားကြီးကွက်နေတယ်လို့ထင်လာလိမ့်မျက်ခွက်ကြီးကဖောင်ကားလာတယ်လို့ထင်လာလိမ့်ရှားကြီးထွက်လာတယ်လို့ထင်လာလိမ့်ထင်လာပြီဆိုမြင်တော့မယ်အဲအတုပစိတ်ဖြစ်လာပြီအတုပစိတ်ဖြစ်လာပြီဆိုတော့တပြိုင်တည်းတည်းမျက်စိဖွင့်ကြည့်တယ်လို့စိတ်ကမြင်လာလိမ့်မယ်ခန္ဓာကိုယ်ကြီး10ရက်15ရက်ထားတဲ့မသားကြီးလို့ပုတ်ပွားပြီးတော့လည်းမြင်လာမယ်အဲမကြောက်နဲ့တော့အဲ့ဒါတဏှာသတ်တဲ့တရားကြီးနိဗ္ဗာန်ကိုသွားမယ်တရားကြီးကိလေသာသေတဲ့တရားကြီးအဲမကြောက်နဲ့တော့အဲမြင်လာလိမ့်မယ်ကိုခန္ဓာကိုယ်ကြီး10ရက်15ရက်ထားတဲ့မသားကြီးလို့မြင်လာမယ်မပြောက်စိနဲ့နှလုံးသွင်းပြီးတော့ကြည့်ပြီးတော့သူ့သဘောကိုအယုစုကြီးမြင်လာမယ်အတိတ်ကာလတုန်းကအယုစုကြီးရှုလာတဲ့ပုဂ္ဂိုလ်အယုစုကြီးမြင်လာမယ်အတိတ်ကာလတုန်းကလက်လက်ဆတ်ဆတ်ရှုလာတဲ့ပုဂ္ဂိုလ်သေကားစရှုလာတဲ့ပုဂ္ဂိုလ်သေကားစသဘောကြီးကိုအပြင်ဗဟိတမြင်လာမယ်ကိုယ်ခန္ဓာကိုမြင်မယ်လက်လက်ဆတ်ဆတ်ပေတဲ့ပုဂ္ဂိုလ်အတုပတရားကြီး၃ရက်လောက်ရှုထားတဲ့ပုဂ္ဂိုလ်၃ရက်လောက်အတုပပေါ်လာမယ်၄ရက်လောက်ရှုထားတဲ့ပုဂ္ဂိုလ်၄ရက်လောက်အတုပပေါ်လာမယ်၅ရက်ရှုထားတဲ့ပုဂ္ဂိုလ်၅ရက်အတုပပေါ်လာမယ်၆ရက်အတုပရှုထားတဲ့ပုဂ္ဂိုလ်အတိတ်ကရှုထားတဲ့ပုဂ္ဂိုလ်၆ရက်အတုပပေါ်လာမယ်၇ရက်အတုပအတိတ်ကရှုလာရင်၇ရက်အတုပပေါ်လာမယ်
I think I don't see ya, Aduba, Sulara, Poco, a hoop, Jiso, Pangala, see ya, Aduba, Pome. I think I don't got Koya, Aduba, Sulara, Poco, Koya, Aduba, Pome. I think I don't got. Say ya, Aduba, Sulara, Poco, say ya, Aduba, Pome. Eddie, Kokana Goji. So ya, Aduba, ja, Ponga, need that women, Avari, Quen, need that women, Ni, need that women, you need that women. Lee, Aduba, ja, the baggy, Pong, need it, the body, Adi, dwelling there. Shaji, 20 that dwelling you jan, he that dwelling me. Twin Abbey Solution, go eat a movie, Pramiaji. Neighbor, Swami, the Nazate Diaji, the Nazate Diapi Navy. Eh, Dilam Samari Sea Navy, Linga Choya Sea Navy, the Nazate Diapi. Eh, the mere of the Roswell or Aduba. Eh, Yena Lime, say that she should have to have to shoot it. Eh, should I live at what to shoot? Say that you, Niaunji. Pama machine in it, Pama matweet on it. Go Nalongwea, miss. Osa would a Nalongwea. Can I go you other one Nalongwea? Oh, yeah, Mabala, Poya, Mabala, Ayujaya, Mabala. Nilavi Solosi, yeah. Can I go you a poke in Yelavi, a Yuzu in Yelavi, so as tiny that table, like Peter, Saint Ajito. Sonda Jito. Sonda Jita Yala Pola Lime. Go can I go a poke boya? Pega tiny that poke de la poke tiny that dwelling there. Go Kanago, a Yuzuji Ponya, Pega Tiny the Bogo, a Yuzuji Ponyle, Twin Lima, Go Kanago, Jenny Naloni, Gwen Lucia, Uri, a very Mene Lucia, Pega Pogode, a very Uri Lagoa, Nia Lima, the Aduba dea, and the Nazate dea, Edito, Kanago Yigo, Aduba dea, Wamia Ato, Poya Metea, Poya Metea, a Yuja Metea Jivala. Mima Lemo, Yau Jalemo, Chor Elemacy, Lad Elemacy, Wad Elemacy, Pain Elemacy, Pound Elemacy, Pudu Lemacy, Kaitu Lemacy, Tonu Lemacy, Aunu Lemacy, Nini de Tiaja, Aduva Tiajivala, Jesse, Yuya Metiajivala, Nadiolo, Lepandongama, Aporta Marila, Lepandongama, Tinni Sayadi there, Mijisan Lopi Zongadi there. Kobana, Kobi, the Zonga leader, the Aduba deaji, Akushini de lo. Where a naya, Tinya, Tinkara, Winyana, Nankana, Liva, Sini de lo. Nankanda, Liva, the 20 de lo. Nankanda, Liva, Machido, Musoyan, Sonya, Lau Javi, Soya, Baji diga, Pong. We did, we both people diga, Yuja, Lavi, Soya, Kongi Tedo, man. But Luma, the magician, no. Eh, Aduaji. Dunia in this video, Pope Lare Chinkama Nadia, Weba, Solula Dikanaji, Bluma, Weber Lumasi, Teriane, Weber Lumasi, the Mapilu, let the Mapiva, or Dikanaji, Weba, to the Bluma, the Mwebu, Dikanago, Aduva, Diajigo, Dunia in Timo, the Weba, the And this I am, Machida, Aduva Nagam Sugal, Chores, Lare, Lutini, the Aduva. Ayojayame, Aduba. Poyame, Aduba. Yene Nabido, Lausayame, Aduba. Shaji, Twayame, Aduba. Yente Yang Yang Jayame, Aduba. Edilu, Nalongulema. Edilu, Twin Ibi Solosin. Go Sweet Terra, Sweet Terra Nipi, Kokanaguji, Tenalima. Adubaji, Tenara Twilima. Go Kanagoji, Aduaji, Tiny there, Tadianola, Aduaji, Tani de Lutelima, Aduaji, Swani de Lutelima, Aduaji, Slani de Lutelima, Aduaji, Chani de, Aduaji, Tini de, Aduaji, Sani de, Aduaji, Tini, Adua, no make Tenari. The Lodwema Adua was seen it. Go Kanagoji, born up, Adua, no make Paulari, Paula, you must be out in the Mio Pano, Pramiaji. Pietana Premiaji. Meh. The Nasate Tiaji. Payahotare. Anesa Lekana. Doka Lekana. Anata Lekana. Aduva Lekana. Bodavanzara. Bodavanga. Anesa Doka. Anata. Adi Lekana. Zuma. Pelaita. Pinya. Aduvagas. Dragano. Anagano. Aratamedo Yara. The Nazima. Neva Yayame. The Nabe Majile. Kanago. Aduba, a senior Gibama, the Nashi Lima,
ငါလည်းပဲငါကြည့်ပဲငါကိုယ်ပဲငါကောင်းမဲ့ငါချော်တယ်ငါလှတယ်ငါမိမ့်ပါပဲငါရောက်ကြပဲဆိုတာဒီဘောမှာတဏှာရှိကိုခန္ဓာကိုယ်နှလုံးမသက်သာဘူးမကြည့်ချင်တော့ဘူးနှလုံးလည်းမသက်သာတော့သူများခန္ဓာကိုယ်လည်းမကြည့်ချင်တော့ဘူးဘာကြောင့်လဲတဲ့ရုပ်ပြည့်ကြီးမြင်ပြီတဏှာစပြီအဲ့ဒါကြောင့်မလို့ယောဂီတွေနှလုံးချက်ချက်ဆွဲမှာဝေဒနာမဖြစ်ခင်ကိုအတုပါလက္ခဏာကိုနှလုံးဆွဲမှာ ပေါ်ရမယ်တရားပွားရမယ်တရားအယုတ်ကြရမယ်တရားရှားကြီးထွက်ရမယ်တရားလောက်စားရမယ်တရားညီကြီးဩဇာဖြစ်ရမယ်တရားခေါင်းနဲ့ထဲရမယ်တရားသုံးရက်လေးရက်ဆိုရင်ဒီအတုပါတရားကြီးဖောင်းကားပြီးတော့ကြက်စီရတော့မယ်ဦးရေပုတ်တော်မယ်အသေးတွေပုတ်တော်မယ်မျက်ခွက်ကြီးတွေကလည်းဖောင်းကားလာလိမ့်မယ်မျက်စီကြီးတွေကလည်းယိုကျလာတော့မယ်ဒါကြီးဟာ မိမလည်းမဟုတ်ရောက်ကြလည်းမဟုတ်မိမကောင်ရောက်ကြကောင်ဆိုတော့မရှိတဲ့တရားပညာတရားကိလေသာမှန်တဲ့ကြည့်ပြီးတော့မြင်တဲ့တရားအဲ့ဒီတော့ခန္ဓာကိုယ်ကိလေသာမှန်တဲ့မကြည့်ပဲနဲ့ခန္ဓာကိုယ်ညာနဲ့ကြည့်လိုက်ကြတော့ညာနဲ့နှလုံးသွင်းလိုက်ကြတော့အော်ပုတ်ရမယ်တရားပွရမယ်တရားအယုတ်ကြရမယ်တရားအနှစ်သာရမရှိတဲ့တရားလောက်စားရမယ်တရား ဘာမှအနှစ်သာရမရှိတဲ့တရားကြီးပါလားလို့နှလုံးချက်ချက်သွင်းလိုက်တော့ကိုယ်ခန္ဓာကိုယ်မနောဒွါရာကစိတ်အမြင်မြင်လာလိမ့်မယ်ပုတ်သားကြီးပေါ်လာလိမ့်မယ်ပွားသားကြီးဖြစ်ပေါ်လာလိမ့်မယ်ဆယ်ရက်ဆန်ခါရက်ထားတဲ့မသားကြီးလို့ပေါ်လာလိမ့်မယ်အယုစုကြီးပေါ်ခြင်းပေါ်လာလိမ့်မယ်ပေါ်လာပြီဆိုရင်မပြောက်စင်းနေတော့အဲ့ဒီဥစ္စာကိုသဘောကိုကြည့်လိုက်သဘောကိုကြည့်သဘောကြည့်ပြီးဆိုပြောင်းလ
တင်စားနေလိုက်ဘုရားကဟောတာတယ်ဒီခန္ဓာကြီးပိုးမျိုး80စားတယ်ခန္ဓာကိုယ်ကြီးကပိုးကောင်နေစားနေတာတွေ့တယ်အချားစရာမရှိအောင်ရေမြုပ်ရေဆိုင်ခဲကြီးစူပွဲနေတာမြင်ရလိမ့်မယ်တေဇောဓာတ်တွေလောင်ပြီးတော့ခန္ဓာကိုယ်ကြီးမိဘများလွတ်လိုက်တယ်လို့မဲချောက်ပြီးတော့မိတွေလောင်ကျွမ်းနေတာလည်းတွေ့လိမ့်မယ်ရေမြုပ်ရေဆိုင်ခဲကြီးစူပွဲနေတာလည်းစီချဲအိုးကြီးများမေးပြန်တိုက်လိုက်တယ်လို့ခန္ဓာကိုယ်ကြီးဖြစ်ဆူပွက်နေတာလဲတွေ့လိမ့်မယ်မဲချောက်ပြီးတော့မိတွေလောင်ကျွားနေတာလဲတွေ့လိမ့်မယ်ဆယ်ရက်ဆယ်ငါးရက်ထားတဲ့မသားကြီးလို့ကပရိနားတဲ့ကကြားရလိမ့်မယ်ဖြီးဆိုပွားပြီးတော့တခါတဲ့ဖောင်းကားပြီးတော့သွေးပုတ်တင်ပြီးပုတ်တင်ရိုးကျပြီးတော့တခါတဲ့မကြည့်ဝဲမနာသားကြီးဆယ်ရက်ဆယ်ငါးရက်ထားတဲ့မသားကြီးလို့ပုတ်ပွားပြီးတော့မြင်နေလိမ့်မယ်အယိုးစုကြီးလည်းမြင်လိမ့်မယ်အဲရည်မြုပ်ရည်ဆိုင်ခဲကြီးစူပွက်နေတာမြင်တာကဝါရော့တတ်သဘော၁၀ရက်၁၅ရက်ထားပြီး၁၀ရက်၁၅ရက်ထားတဲ့မသားကြီးလိုပုတ်ပွားပြီးတော့လက်ဘင်းကြီးတဖြိုးကြီးမျက်ခွက်ကြီးကလည်းသဘောလောက်ကြီးနဲ့ရှားကြီးတွေထွက်နေတာကအာဘောဓာတ်ဤသဘောမဲချောက်ပြီးတော့တေဇောဓာတ်တွေလောင်ပြီးတော့မိဘများလွတ်လိုက်တယ်လို့ခန္ဓာကိုယ်ကြီးလောင်ကျွမ်းနေတဲ့သဘောမြင်လာရင်တေဇောဓာတ်ဤသဘောအယိုးစုကြီးမြင်နေရင်ပထဝီဓာတ်ဤသဘောမာဓာတ်ဤသဘောဖောင်းကားပြီးတော့ပုတ်ပွားပြီးသွေးပုတ်ယိုကျနေတာအာဘောဓာတ်ဤသဘောရေမြုပ်ရေဆိုင်ခဲကြီးဆူပွက်နေပြီးတော့ဖြီးကျဲအိုးကြီးများဆူပွက်နေတယ်လို့မြင်နေရပြီဆိုရင်ဝါရော့ဓာတ်ဤသဘောပိုးလောက်တီတဖြစ်ဖြစ်ခန္ဓာကိုယ်ကြီးလှုပ်လှုပ်ရွရွနဲ့တကိုယ်လုံးပိုးလောက်တီစားနေတာမြင်ရလို့ရှိရင်ဝါရော့ဓာတ်ဤသဘောမဲချောက်ပြီးတော့မိဒီလောင်ကျွမ်းပြီးတော့မိဘများလွတ်လိုက်တယ်လို့လောင်ကျွမ်းပြီးတော့နေတာမြင်ရရင်တေဇောဓာတ်ဤသဘောအဲ့ဒီလိုခန္ဓာကိုယ်ကြီးပထဝီဓာတ်ဤသဘောတရားတွေလည်းမြင်လိမ့်မယ်အာဘောဓာတ်ဤသဘောတရားတွေလည်းအမြင်ဓာတ်တွေတွေ့ကြလိမ့်မယ်အဲ့ဒီလိုမြင်ပြီးဆိုအတုပသဘောတရားဓာတ်လည်းမြင်ပြီးအတုပသဘောတရားတွေလည်းမြင်ပြီးအဲ့ဒီတော့မှမြင်တဲ့အပေါ်မှာအမြင်စင်ကြဲပြီးအမြင်စင်ကြဲတော့စိတ်ကလေးစင်ကြဲလာလိမ့်မယ်အမြင်မှမစင်ကြဲပဲလက်ကိုမြင်နေရင်အမြင်မစင်ကြဲဖြူတာကိုမြင်လို့ရှိရင်အမြင်မစင်ကြဲမိမာကိုမြင်လို့ရှိရင်အမြင်မစင်ကြ။ယောက်ျားကိုမြင်လို့ရှိရင်အမြင်မစင်ကြ။အတုပါတရားကိုစိတ်ထဲမနောဓွာရကမြင်လိုက်ပြီဆိုရင်အမြင်စင်ကြတော့စိတ်ကလေးစင်ကြလာလိမ့်မယ်။အမြင်စင်ကြမှစိတ်စင်ကြနိုင်တယ်။အမြင်မှမိမာမြင်ယောက်ျားမြင်ခွေမြင်လက်မြင်ချောတာမြင်လှတာမြင်ဆိုရင်ကိလေသာအမြင်မှန်ထောင်ကြည့်တဲ့ပညာအမြင်ပညာအသေးအဲ့ဒါကကိလေသာအမြင်အတုပါတရားကြီးမြင်ပြီဆိုလို့ရှိရင်ညာအမြင်ပညာအမြင်အမြင်နှမျိုးကံမြင်ညာမြင်ရုပ်ပေါ်မှာဘယ်နှလုံးသွင်းလိုက်ပါဒါကအတုပရှင်နေနှလုံးသွင်း
ตะคาเดตะละเสียจี้โกตะคาเดนะลงซวยอะตุบะนะลงซวยနိုင်လို့ဝေရဏဖြစ်လာတဲ့တဲ့ဝေရဏဖြစ်လာလို့ခန္ဓာရင်ရှိလို့ရှင်အတုပါဆက်ပြီးနှလုံးသွင်းနေအဝေရဏဘောလဲအတုပါသွင်းခန္ဓာရင်ရှိရောဝေရဏဖြစ်လာဒါလဲအတုပါပဲအဲဘာပဲပေါ်ပေါ်အတုပါကြီးနှလုံးသွင်းဒါအတုပါတရားတဏ္ဍာတတရားပေးတာစိတ်နဲ့ကြည့်တော့တခါကြီးဒီတခါကြီးတို့ဒီမှာဒီတဘောရဲ့နိဗ္ဗာန်ကူးအောင်လို့လာပြီးတော့ ကော်ဖို့ကဒီရဲ့ကိုညာကိုတွန်တီးဒီတဘောရဲ့နိဗ္ဗာန်လာပြီးတော့ရောက်အောင်လို့လာပြီးတော့ကဲတင်ပေးတာပဲမသိသူကြော်သွားသိသူဖော်စားပဲအဲ့ဒါဒကာဒကမတွေကလည်းသရဝရိယတတိသမာဓိပညာဘုံငါးပါးလက်ကင်စားပြီးငါဆရာခိုင်းနေလို့မယ်ဦးဇင်းတို့ကဒီမဲ့အပင်မန်းကအပင်မန်းလာပြီးတော့ခံပြပါလေသားနဲ့ဒကာဒကမတို့ကဒကာဒကမများကနေပြီးတော့ခမင်းခူးပြီးသားလေးကို စားယုံမမစားဘူးဆိုလို့ရှိရင်လည်းဒါတော့မတတ်နိုင်ဘူးအဲဒီတော့ဒကာဓမ္မတွေကိုအပယ်လေးပါလွတ်အောင်လို့ဒီသာသနာကြီးကိုမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာကိုအဲသောတာပန်ကြီးတွေဖြစ်အောင်သရဂါကြီးတွေဖြစ်အောင်အနာဂါကြီးတွေဖြစ်အောင်ယဟန္တာကြီးတွေဖြစ်အောင်ယဟန္တာမကြီးတွေဖြစ်အောင်ဒါကပြည့်ညတ်လို့ပြောတာအဲယဟန္တာမကြီးတွေဖြစ်ပြီဆိုလို့ရှိရင်ကိလေသာတဏှာသိပြီကိလေသာချုပ်ကုန်ပြီ ဒကာကြီးတွေကလည်းကိလေသာချုပ်ရင်ယဟန္တာပဲဒကမကြီးတွေကလည်းကိလေသာတဏှာချုပ်သွားပြီဆိုရင်ယဟန္တာမှာပဲယဟန္တာဆိုတာပြည့်ညတ်ပြောတာကိလေသာတဏှာသိရင်ယဟန္တာပဲအဲ့တော့တဏှာသိအောင်လို့ပေးတာရှုတာလေးကသူ့ဟာသူရှုသွားအဲ့ဒီတော့ဒါကအတုပတရားကိုတဏှာအရင်စလိုက်တာကြာကြာထိုင်မှများလာတဲ့အချိန်ခါကျတော့ဝေဒနာတွေပေါ်လာပဲ ဝေဒနာတွေပေါ်လာတဲ့အချိန်ခါကျတော့ဒိဋ္ဌိစတော့မယ်ဘယ်လိုဒိဋ္ဌိစမလဲရှုသွားတယ်တင်းနာတွေပေါ်လာမယ်တောင်းနာတွေပေါ်လာမယ်ထုံနာတွေပေါ်လာမယ်အောင့်နာတွေပေါ်လာမယ်ကြိုက်တာတွေပေါ်လာမယ်အတုပါပေါ်အတုပါပဲရထားတွေပေါ်လာမယ်ပူရာတွေပေါ်လာမယ်အိတာတွေပေါ်လာမယ်လှုပ်တာတွေပေါ်လာမယ်ရတာတွေပေါ်လာမယ်အဲ့ဒါတွေမပြင်းပြစ်လိုက်ပါနဲ့သဘောကိုဆောက်အောင်လိုက်ရလိမ့်မယ်ပြီးတော
င်ထုံတယ်လို့မသိလိုက်ကြနဲ့ဘယ်လိုသိရမှာလဲတင်းနာပေါ်လာလို့ရှင်တင်းတယ်လို့မသိနဲ့ဩဝေဒနာပါလားသိလိုက်ဝေဒနာပါလားတောက်နာပေါ်လာရင်တောက်တယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြထုံနာပေါ်လာလို့ရှင်ထုံတယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြကြိုက်လာတာပေါ်ရင်ကြိုက်တယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြဝေဒနာရှိတယ်ရှင်နာပေါ်လာရင်ရှင်တယ်လို့မသိလိုက်ကြနဲ့ရှင်နာလဲဝေဒနာသာသိလိုက်ကြမိမိအောင်လေးအောင့်လာတာပေါ်လာရင်အောင့်တယ်လို့မသိလိုက်ကြနဲ့အောင့်နာလဲဝေဒနာကိုသိလိုက်ကြဒိဋ္ဌိသတ်တာအဲ့ဒါဝေဒနာပေါ်ဒိဋ္ဌိသတ်လိုက်တာအဲ့တော့ဒကာဒကမပြစိတ်တွေလာပြင်ပေးတာအဲခိုင်းတဲ့သဘောအတိုင်းသာရှုပညာတတ်မှန်မေးစီအဲဝေဒနာတစ်ခုပေါ်လာပြီတဲ့ပူတာပေါ်လာရပူတယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြအေးဒါပေါ်လာရင်တကောလုံးရေခဲတုံးကြီးလို့အေးလာလို့ရှိရင်လည်းအေးတယ်လို့ကိုကြီးကအေးတယ်လို့မသိလိုက်ကြနဲ့ဝေဒနာသာသိလိုက်ကြမူးလာလို့ရှိရင်မူးတယ်လို့မသိကြနဲ့ဝေဒနာသာသိလိုက်ကြတင်းတာပေါ်လဲဝေဒနာတောက်တာပေါ်လဲဝေဒနာသာသိလိုက်ကြတင်းနေတောက်နေထုံနေကျင်းနေအောင့်နေလို့မသိကြနဲ့အဲ့ဒါတင်းနေတောက်နေထုံနေကျင်းနေဆိုတာကအပေလေးပါကြာမယ်စိတ်အကုသို့စိတ်ခေါ်တဲ့ဝေဒနာတဏှာကုနေပြီဝေဒနာတင်းလိုက်တာဆိုရင်ပြင်ဝေဒနာတဏှာကုသွားပြီတောက်လိုက်တာဆိုရင်ဝေဒနာတဏှာကုသွားပြီထုံလိုက်တာဆိုရင်ဝေဒနာတဏှာကုသွားပြီပရိစ္ဆာသမုပ္ပါလည်သွားပြီကြိုက်လိုက်တာဆိုရင်ဝေဒနာတဏှာကုသွားပြီညောင်းလိုက်တာဆိုရင်ဝေဒနာတဏှာကုသွားပြီကြက်လိုက်တာဆိုရင်ဝေဒနာတဏှာကုသွားပြီပူလိုက်တာဆိုရင်ဝေဒနာတဏှာကုသွားပြီအေးလိုက်တာဆိုရင်ဝေဒနာတနာကုသွားပြီလှုပ်လိုက်တာဆိုရင်ဝေဒနာတနာကုသွားပြီမိုးလိုက်တာဆိုရင်ဝေဒနာတနာကုသွားပြီအဲ့ဒီဝေဒနာတနာမကုရအောင်ပရိစ္ဆာသမုပ္ပါရပ်သွားအောင်တင်းနာပေါ်လဲဝေဒနာသာသိလိုက်ကြတောက်နာပေါ်လာရင်ဝေဒနာသာသိလိုက်ကြထုံနာပေါ်လာရင်ဝေဒနာသာသိလိုက်ကြကျင်နာပေါ်လာလို့ရှင်ဝေဒနာသာသိလိုက်ကြကြိုက်တာပေါ်လာရင်လည်းဝေဒနာသာသိလိုက်ကြကြက်တယ်လာပြန်လဲဝေဒနာသာသိလိုက်ကြကြက်တယ်လို့မသိကြနဲ့တင်ပါရယ်လို့မသိကြနဲ့ပေါင်ရယ်လို့မသိကြနဲ့
ชีสะลุงเยลุไม่ตีจาเนี่ยข้องเยลุไม่ตีจาเนี่ยจ้อเยลุไม่ตีจาเนี่ยไผ่เยลุไม่ตีจาเนี่ยเอดิโลตีไล่เยวรณะตนาริဖြစ်ကုန်ပြီပရိစ္ဆာသမုပ္ပါလဲသွားပြီသိရင်အဲ့ဒီစိတ်တွေနဲ့သေလို့ရှိရင်အပေလေးပါကြကြတော့မယ်သင်တယ်လို့သိလိုက်ရင်အပေလေးပါကြသွားပြီထုံတယ်လို့သိလိုက်ရင်အပေလေးပါကြသွားပြီကြိုက်တယ်လို့သိလိုက်ရင်အပေလေးပါကြသွားပြီ ပူတယ်လို့သိလိုက်ရင်အပေလေးပါကြသွားပြီအေးတယ်လို့သိလိုက်ရင်အပေလေးပါကြသွားပြီအီးတယ်လို့သိလိုက်ရင်အပေလေးပါကြသွားပြီငါကျင်ဘာပဲလို့သိလိုက်ရင်အပေလေးပါကြသွားပြီနတ်ကျင်ဘာပဲလို့သိလိုက်ရင်အပေလေးပါကြသွားပြီကောင်းရင်လို့သိလိုက်ရင်အပေလေးပါကြသွားပြီစီစလုံးဝင်ရလို့သိလိုက်ရင်အပေလေးပါကြသွားပြီပေါင်းရလို့သိလိုက်ရင်အပေလေးပါကြသွားပြီတင်ပါရလို့သိလိုက်ရင်အပေလေးပါကြသွားပြီအဲ့ဒီအသိမျိုးတွေမသိရင်မသိ
ဒီနာပေါ်လာလေဝေရဏအောင်လာတာပေါ်လေဝေရဏ ကြိုက်တာပေါ်လေဝေရဏ ကြက်တယ်လာတာပေါ်လေဝေရဏ ချွေးရီကြလာလေချွေးကြလာတယ်လို့မသိနဲ့ဝေရဏသာသိလိုက်ကြ ပူတက်လာပြန်တယ်လို့ပူတယ်လို့မသိနဲ့ဝေရဏသာသိလိုက်ကြ အေးတာပေါ်လာရင်အေးတယ်လို့မသိလိုက်နဲ့ဝေရဏသာသိလိုက်ကြ လှုပ်လာပြန်တယ်ရင်တဲ့နှလုံးနဲ့လှုပ်လာပြန်တယ်လှုပ်တယ်လို့မသိနဲ့ဝေရဏသာသိလိုက်ကြ ရင်းရိုင်းလာပြန်လဲရင်းရိုင်းတယ်လို့မသိကြနဲ့ဝေရဏသာသိလိုက်ကြလက်တီချီတီပြောင်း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 လှုပ်လာပြန်လဲလှုပ်တယ်လို့မသိနဲ့ဝေရဏပါလာသိလိုက်ကြတင်းလာလဲဝေရဏသိလိုက်ကြတောင့်လာလဲဝေရဏသာသိလိုက်ကြထုံလာပြန်တော့လဲဝေရဏသာသိလိုက်ကြကြိုက်လာပြန်လဲဝေရဏသာသိလိုက်ကြကြက်တယ်လာပြန်လဲဝေရဏသာသိလိုက်ကြချွေးတီကြလာပြန်လဲဝေရဏသာသိလိုက်ကြပူလာပြန်လဲဝေရဏသာသိလိုက်ကြ အေးလာပြန်လဲဝေရဏသာသိလိုက်ကြအဲ့ဒါကဒိဋ္ဌိသတ္တတရားဒိဋ္ဌိသိပြီဝေရဏတဏမကုတော့အဲ့ဒီဝေရဏတဏရပ်သွားပြီဘယ်တော့မှအပေမကြဘူးစိတ်သာချတော့အဲသီလို့လာပြီးတော့ဒကာတော်မကြီးပေးတာမသိဘဲနဲ့လာပြီးတရားမပြဘူးရည်ရည်ရောင်ကောင်းနဲ့မပြဘူးသီလို့လာပေးတာသီသီချာရဘူးသီလို့သီသီချာရလာပေးတာနတ်စိတ်ကျ တင်းတယ်လို့မသိနဲ့ဝေရဏသိလိုက်ကြတင်းတယ်အစာဝေရဏသိလိုက်ကြတောင်းလာရင်ဝေရဏသာသိလိုက်ကြအောင်းလာရင်ဝေရဏသာသိလိုက်ကြကြိုက်လာရင်ဝေရဏသာသိလိုက်ကြချွေးကြလာရင်ဝေရဏသာသိလိုက်ကြပူလာရင်ဝေရဏသာသိလိုက်ကြအေးလာရင်ဝေရဏသာသိလိုက်ကြလှုပ်လာရင်ဝေရဏသာသိလိုက်ကြရိမ့်ရိုင်လာရင်ဝေရဏသာသိလိုက်ကြရလာရင်လည်းဝေရဏသာသိလိုက်ကြတင်းတယ်လို့မသိနဲ့ တောင်းတယ်လို့မသိနဲ့ထုံးတယ်လို့မသိနဲ့စိတ်အလုံးတွေကြိုက်လာတယ်လို့မသိနဲ့ကြက်တယ်လာတယ်လို့မသိနဲ့ပူလာလို့မသိနဲ့အေးတယ်လို့မသိနဲ့ရားတယ်လို့မသိနဲ့လှုပ်တယ်လို့မသိနဲ့ဒါတွေကပြဉ္ညတရားတွေအဲ့ဒီလိုသိတာဘာလဲတဲ့ကံအသိသမထအသိညာအသိမဟုတ်ဘူးကံသိညာအသိကဘာလဲတင်းတာအပေါ်မှာဝေဒနာကိုသိလိုက်တာဝေဒနာခန္ဓာကိုသိခိုင်းတာအဲ့ဒါညာသိ ကံကနေပြီးညံပေးတာညံနဲ့ခန္ဓာကိုယ်ကြည့်ပေါင်းနေချီတယ်လို့ခြေထောက်တည်ခြေစလုံးနေခေါင်းနေလက်တည်ရဲ့လို့ဒီလိုမသိနဲ့အဲ့ဒါကကာသိညံနဲ့ကြည့်လိုက်ခြေရဲ့လို့မရှိလက်ရဲ့လို့မရှိကိုယ်ရဲ့လို့မရှိခေါင်းရဲ့လို့မရှိမြင်တာအတုပါတရားပုတ်ရမယ်တရားပွားရမယ်တရားအယူကြရမယ်တရားလောက်စားရမယ်တရားကြက်စီးရမယ်တရားခေါင်းနဲ့ထဲ့ရမယ်တရား ညီကြီးဩဇာဖြစ်ရမယ်တရားမိသိဉ္ဇိုရမယ်မိရှုရမယ်တရားအတုပါတရားကြီးပဲဒီအတုပါတရားကြီးကအနှစ်သာရမရှိတဲ့တရားငါးပြလောက်မှာအဖို့မတန်းတဲ့တရားအသုံးမချရတဲ့တရားဒါကြီးကအတုပါတရားကြီးပါလားဒီပေါ်ဥစီနေတာကဝေရဏာတွေပါလားတင်းတဲ့ဝေရဏာတွေတောက်တဲ့ဝေရဏာတွေထုံတဲ့ဝေရဏာတွေအောင့်တဲ့ဝေရဏာတွေကြိုက်တဲ့ဝေရဏာတွေပူတဲ့ဝေရဏာတွေ အေးတဲ့ဝေရဏတွေရားတဲ့ဝေရဏတွေလှုပ်တဲ့ဝေရဏတွေရိမ့်ရိုင်းတဲ့ဝေရဏတွေဒီအပေါ်ဥစီနေတာကဝေရဏတွေပါလားဝေရဏတွေခံစားနေတဲ့
နန္တရာပါလားနာယုတ်ဥစည်းနေသေးလို့ဒါကြီးကမပုံသေးတာပါလားဝေဒနာတွေလည်းမရှိတော့သိတဲ့နန္တရားလည်းမရှိတော့ဘူးဆိုရင်နံခန္ဓာ၄ပါးမရှိတော့ဘူးဆိုရင်ဝေရဏရဲ့သိညာရဲ့သင်္ခါရရဲ့ဝိညာဏရဲ့နံခန္ဓာ၄ပါးချုပ်သွားပြီဆိုရင်ဒီအတုပါတရားကြီးပုတ်ရမယ်တရားပွားရမယ်တရားလဒစားရမယ်တရားကြီးစားရမယ်တရားနှက်စားရမယ်တရားလောက်စားရမယ်တရားအနှစ်စားရမရှိတဲ့တရားတရားကြီးအတုပါတရားကြီးပဲမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဝါသူမရှိပိန်သူမရှိလက်မရှိကိုမရှိခေါင်းမရှိခြေမရှိဖြူသူမရှိဝမဲသူမရှိပိန်သူမရှိကိုမရှိလက်မရှိအတုဘာသာရှိပါလားအပုတ်ကြီးသားပါလားအပွားကြီးပါလားလောက်စားတဲ့တရားကြီးပါလားအယိုးစုကြီးပါလားလို့အဲ့ဒီလိုနှလုံးသွင်းလိုက်ကြဝေဒနာကြပြန်တော့ဝဲတင်းနဲ့တောက်နဲ့လို့မသိနဲ့ဝေဒနာကိုသိလိုက်ကြတင်းတာလဲဝေဒနာတောက်တာလဲဝေဒနာထုံတာလဲဝေဒနာအောင့်တာလဲဝေဒနာကြိုက်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာအဲ့ဒီလိုဝေဒနာအဲတင်းတာတွေတောက်တာတွေထုံတာတွေကျင်းတာတွေအောင့်တာတွေကြိုက်တာတွေပူတာတွေဣတာတွေပေါ်လာရင်ဝေဒနာတစ်လုံးနဲ့သိလိုက်ကြတင်းနဲ့တောက်နဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့လို့အဲ့ဒီစိတ်တွေမဖြစ်စီနဲ့သေးသေးချာချာအသေးတက်ဖို့ဟာပြီးပြီခဲ့တာနောက်နှစ်ရက်ပဲရှိတော့တာသေးသေးချာချာကိုသိအောင်လို့ဒီကနေ့သေးရမလားနောက်ဖာသေးရမလားတော့မသိဘူးသေတော့သေးရမှာပဲအဲ့ဒါသေးသေးချာချာအခုထိုင်နေယောဂီတွေကိုအသေးတက်ဖို့ဟာကိုဒိဋ္ဌိသေးလို့ရှိရင်သုဂရိနတ်ပြေ၆တာသုတ်တီတာတက်မယ်အတုပတရားကြီးမြင်လို့ရှိလို့ရှိရင်ဒီဘဝနဲ့နှိမ်မသွားမယ်ရုပ်တုံးရုပ်ခဲကြီးကိုအတုပသဘောတရားကြီးကိုမနောဒွါရစိတ်ကမြင်နေပြီတဲ့မြင်နေပြီဆိုရင်စိတ်ချတော့ဒီဘဝနဲ့ငါသွားတော့မယ်ဆိုတာတတိချမှတ်တဏှာသပိအဲတရာအကြီးကြီးတဲ့ဓမ္မကြီးတွေတရာကြီးတွေသေးသေးချာချာအပင်မခံပြီးတော့ဥပဇင်းတို့ကလာပြီးတော့ဒီမဲ့ကဲတင်တာနောက်ပိတ်ဆုံးမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာကာလဝိမု ക്തി ယူကအနတ္တသာသနာတပတ်ပြန်လှည့်လာလို့တရာဓမ္မများဘုရားသမီးတွေလာခဲ့တာဘုရားသားတွေလာခဲ့တာဘုရားနောက်လိုက်ရအောင်လို့ကြိုးစားပါတရာစိတ်တင်သေခြင်းလဲသေရောလူသေရင်သေမသေတရားရဟဲ့တရာပဲသရာရဝရိယရသတိရသမာဓိရပညာရဘုံ၅ပါးလက်ခံထားသရာဆိုတဲ့ဥစ္စာပါလေအယုတ်ကြည်ကြည်အီခလူသိရင်သိမသိတရားရဒီစိတ်ထားဒီစိတ်ဟာဝရိယဆိုတဲ့ဥစ္စာပါလေဒိဋ္ဌိတန်နဲ့ဝရိယဆိုတဲ့ဥစ္စာဆရာခိုင်းနိုင်လို့ကဝရိယနဲ့ဒီမဲ့ဆရာကဒီလိုရှုလိုက်ပါဖုတိလမထေကြီးခိုင်းသလိုဖုတိလမထေကြီးကလေးဘက်ထောက်သွားလိုက်ဆိုလေးဘက်ထောက်သွားလာအဲ့ဒီတော့ဒကမာကြီးတွေဒကာကြီးတွေလည်းပဲဥပဇင်းကခိုင်းနေတာဒီမဲ့ဟုတ်အလကားခိုင်းနေတာမဟုတ်ဘူးဒီမဲ့ဒုက္ခခတ်သိငိမ့်အောင်လို့ခိုင်းနေတာတခုတည်းကိုတီကပ်ပြီးတော့ဒကမာကြီးတို့ဝရိယဆိုတဲ့ဥစ္စာဥပဇ္ဇာခိုင်းတာဝရိယနဲ့နှလုံးသွင်းပါရုပ်ကောရှုမယ်ဆိုလို့ရှိရင်ပေါင်းနေလက်တွေပေါ်လာမယ်ဆိုအတုပနှလုံးသွင်းငါလက်ငါချီလို့မရှုနဲ့လက်ရဲလို့မရှုနဲ့ခြေထောက်ရဲလို့မရှုနဲ့နည်းနည်းလေးရှုခေါင်းရဲလို့မရှုနဲ့ပေါင်းရဲလို့မရှုနဲ့တင်ပါကတင်ပါရဲလို့မရှုနဲ့ဘာမှနှလုံးသွင်းလို့မရရင်အနာဘာနာဇံမောရအောင်ပြန်တက်ယူလာဝရိယနဲ့အကိုစင်ညီမှုနဲ့ကိုဇံနဲ့ကိုသွားတဲ့ပုဂ္ဂိုလ်ကလည်းတောက်လျှောက်သွားဆုံးအောင်လိုက်ပေါ်ရဆုံးအောင်ရှုသွားဟဲ့ဘီခတ်ဆက်ဆက်ယူလေးလေးနဲ့ဇံပေါ်ရအောင်ပြန်ပြီးစိတ်ကလေးပြောင်းလာလိုက်ခေါင်းလေးမော့ရှု130ရသူကမရေရွတ်နဲ့အတွင်းထဲမှာလေအာကိုမီအာကိုသူကရွတ်မြည်တမ်းပြီးတော့တောက်နေတယ်နော်သူဒီကနှလုံးသွင်းစင်ကြင်ရမယ်ကိစ္စတင်းနဲ့တောက်တာညောင်းတာကြိုက်တယ်လို့မသိနဲ့သူကဝေဒနာဝေဒနာဝေဒနာတလက်ပေါ်မှာနှလုံးသွင်းသွားတာတခုတည်းလည်းမဟုတ်ဘူးတနေရာတည်းလည်းမဟုတ်ဘူးဒလဆက်ဖြန့်ပြီးတော့ချုပ်သွားခိုင်းတာဝေဒနာပိုင်းကဒါနန်ချုပ်ွက်အဲရုပ်ချုပ်ွက်ကြတော့သူကအာတုပလက္ခဏာတင်သွားတယ်ဆရာတော်ကြီးကဒါဒီဘက်ကကြားလဲကြားဘူးအောင်နားလဲနားဘူးအောင်ခန္ဓာထဲမှာလည်းနှလုံးသွင်းတတ်အောင်ဆိုပြီးတော့ဖွင့်ပြတာဆရာတော်ကဇန်သမားရီအားရည်နဲ့ခန္ဓာတွေကိုပြန်ပြီးတော့နန္ဒမဒီဘက်ကညံကတ်နိုင်အောင်တော့အထင်ညာနေပြီးတော့အမြင်ညာပွားယူတာယူတာမနိုင်နိုင်တော့အာနာပါနဇံပေါ်ပြန်ယူထားလိုက်ပေါ့ဝေဒနာတလက်ပေါ်ကရှုတယ်နီးနန်ရှုွက်
ဒီတော့ဒီကိုယ့်ရဲ့ဒီတလမြောင်းသောခန္ဓာကိုယ်ကြီးကိုစိတ်နဲ့အတွင်းထဲမှာနှလုံးသွင်းဆင်ခြင်လိုက်တော့အာသုဘကြီးမကြည့်ဝမနာတာကိုယ်မပိုင်ကိုယ်မဆိုင်ကြောင်းဒါကိုနှလုံးသွင်းဆင်ခြင်သွားတာ Nadiwali, I will build Halido, Bama Malodone. Sagely, dear me, I be and you'd Halido. Pivin, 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 ma. Say, Lisa, do I, man? No, I'm a good alone doing singing. I say, maybe a day, I will maybe a day. So on, like, ba. Da. Singing, ya get it. Along the way, you are getting it. Go say, and go to the next year.